ภาวนาแท้ตะคู่ก็ดีกว่า6เยอะบ่เนาะจุดูเตียได้ตะบี้ပြောล่ะแกราจุดูพุทธวาทาริหาเตียได้สัญญ์ลงเลยอเปียวสู่จาโดดูบ่เนาะถ้าแม้หาเตียผู้เวเตียได้สัญญ์เสียเตียได้สัญญ์มีပြောจาอยู่แล้วลูกเตียโอ้ไม่ติดอีกอ่ะအပြောရည်ကျုပ်ဘုရားဝါဒတွေဒီဟာမတိနေတာဟာကျုပ်ရဲ့အတိဆုံးပဲလို့သူပြောပါလား။ဘာဖြစ်လို့ကျုပ်ဘုရားဝါဒတွေကိုတရားမတိဘူးလို့ကျုပ်ဆွဲရတယ်လေလို့ပြောရှင်။တရားဖြောက်တဲ့ဟာတစ်ခုရှိနေတဲ့အတွက်တရားဖြောက်တဲ့ဟာတစ်ခုကဘုရားဝါဒကိုလုံးဝပြီးနေအောင်တွေ့ရတဲ့အတွက်အဲ့တရားဖြောက်တဲ့ဟာကြီးရှိနေလို့ရှိမှာတော့တရားရှိလို့မရတော့ဘူးခင်ဗျာဆိုတော့ကျန်တဲ့ယုဒုဘုရားဘာသာအရှင်လားလို့ဆိုရှိရယ်ကျန်တဲ့ဒီအခေယကဘုရားနှုတ်ခေတ္တလို့ဆိုရယ်ကျန်တဲ့ဘာသာတရားတို့လည်းပဲသူတို့အဲ့ဒီတိုင်းပါပဲဗျာသူတို့ဘောရဲ့တရားနဲ့ခိုင်ခိုင်တရားမရှိဘူးသူတို့ကိုသူတို့ရဲ့ဘုရားတရားဆိုတဲ့ဟာရဲ့ဒီကချက်တွေထုတ်တယ်အဲ့ဒီပညာချက်အတိုင်းအပညာဆိုတော့အတိပေးတာပေါ့နော်အဲ့ဒီအတိပေးချက်အတိုင်းသူတို့လိုက်နာပြီးနေရတဲ့အတွက်အဲ့ဒါကိုသူတို့တရားလို့ပြောအောင်ပေါ့တရားကသူတို့ကိုယ်အတိနဲ့မတိဘူးလို့သူပြောအောင်ပေါ့နော်အဲ့ကိုဘုရားဝါဒမဟုတ်တဲ့သူတွေရဲ့တရားမရှိတာအကြောင်းအရောအထူးဖော်ပြနေဖို့မလိုပါဘူးဗျာနော်သူတို့ဘုရားဝါဒရဲ့ဘုရားဝါဒဖြစ်ပါရဲ့ကဲတရားမကြည့်ကြတာအကြောင်းအရောအဲဒီကြည့်ရကျန်ရတာပေါ်ပြပါခဲ့ပါဗျာအဲကျန်ရတာမပေါ်ပြဘူးသူလို့ရှိရင်ကိုဘုရားဘာသာလောက်တရားတည်ရမရှိဘူးလို့ပြောလို့ထင်ပါတော့မဟုတ်လားကျွန်တော်ဘုရားဘာသာရဲ့တရားမတည်ရခြင်းရဲ့အကြောင်းအရောဘုရားကတော့ကျွန်တော်ရဲ့ဆရာကျုပ်ဖြစ်တဲ့ဆရာဆရာပေါ့နော်အဲဒီမြတ်စွာဘုရားလောက်တရားကိုတည်တည်ကြကြခါရဲတိအောင်မြောင်းဘယူသားတို့တကားလုံးနဲ့ဘယူသားတို့တိတိုင်အောင်တဲ့အယူသားတို့လည်းတိတိုင်အောင်ပဲခေါ်ကြတာဗျာဤကရတို့ဒီကြပဲအရိယသစ္စာတရား၄ပါးဆိုတာပေါ့ဒီအရိယသစ္စာတရား၄ပါးဆိုတာတရားကိုလည်းပဲပြောတယ်တရားကိုလည်းပဲပြောတယ်ဒီလိုတရားနဲ့တရားကတော့တရားစရာတရားရဲ့ကြောင့်ရဲ့ဖြစ်ရတာပဲဒီလိုတော့တော့မပြောခဲ့ဘူး။ဆောင်းချောင်းကြီးလေးတိချက်ကိုခိုင်လို့ကတာအတန်ကြီးရယ်တော်တရားစရာတရားရဲ့ကြောင့်ရဲ့ဆက်ချက်ကဘာလို့ပြောခဲ့ကြလို့လဲ။ဘာဖြစ်ကြတော့အဲ့ဒီတရားဆိုတဲ့ဟာလေးပဲတကယ်မတရားရဲ့ကြောင့်ရပဲဗျာ။အဲ့တော့မတရားကိုမသိရင်တရားလည်းမသိတာပဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အဲတရားရဲ့မတရားရဲ့ဆိုတဲ့အပိုင်းနှစ်ပိုင်းရဲ့မတရားတာရဲ့ဖြစ်သွားတဲ့အပြစ်အစာတရားရဲ့တရားတာရဲ့ရရှိဖြစ်သွားပြီးမဲ့အကျိုးကျေးဇူးတရားရဲ့လို့ဆိုရဟာလည်းအချက်အချက်ကွဲသွားတာပေါ့နော်အဲ့တော့တရားရဲ့မတရားရဲ့တရားရဲ့အကျိုးရဲ့မတရားရဲ့အဖြစ်ရဲ့လို့ဆိုရအချက်လေးရရပါတော့။ဒီချက်လေးချက်ကိုလည်းဆောဖရာဟောရတာဗျ။ဒီချက်လေးချက်ကိုဟောရမတိတာလေးကတို့သိလွယ်ပါသိနိုင်ပါလို့ခင်ခြင်းများဖြစ်ပြီပဲ။တကယ်တမ်းဒီလက်နဲ့နေနေလဲလိုက်ကြတဲ့အခါကျတော့လက်နဲ့နေနေလဲလိုက်တာကိုပါမြင်ပြီးကြလာပဲ။အဲလဲပါပြီးတော့ကိုကုံတော့တာ။မတရားလေမတရားမှမတည်ဘူးဗျာတရားလေတရားမှမတည်ဘူးဗျာမတရားရဲ့အပြစ်အထားဆာလည်းပဲမတရားရဲ့အပြစ်အထားဆာလို့မတည်ဘူးဗျာတရားရဲ့အကျိုးကျေးဇူးကြပြန်တော့လေမတရားရဲ့အပြစ်အထားဆာမှမတည်ဘူးဆိုတော့အဲ့မတရားရဲ့အပြစ်အထားဆာကလုတ်ကင်းတဲ့ဖြစ်ရကိုတရားရဲ့အကျိုးကျေးဇူးပေါ့အဲ့ဒါလည်းမသိဘူးလို့ကိုပြောရပါခင်ဗျာဒီတော့ပြောမယ်ဆိုရင်တော့ဒီအရိယသစ္စာ၄ချက်ဆိုတဲ့ဟာကလွယ်လွယ်လေးနဲ့
အမကံကိုပြောတာဖြစ်ပြီမလို့လည်းပဲအဲ့ဒါကိုနဲ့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 လိုက်လိုက်တဲ့အခါမှာအကုန်လုံးကိုဝိချာလိန်ပြီးတော့ကိုရောက်တယောက်တည်းရောက်ကုန်တာဗျာအဲ့တော့ကျွန်တော်ဘုရားဘာသာအဲ့လိုကြီးဖြစ်နေတယ်နဲ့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 လိုက်လိုက်တဲ့အခါမှာအဲလူတော်မှအဲ့တရားကိုလိုက်တာတဲ့လူတော်မှသောက်ပေတော်မှမို့ညင်းရကြည်ပြီးရလားလာပြဖြစ်ပါအောင်အနေထားထီကိုရောက်သွားသေးတယ်ဖြစ်ရောက်တယ်ဗျာပရမတ်တွေကိုလိုက်လိုက်တာစကြောပရမတ်ကသဘာဝတရားတွေယုတ်တတ်သေးလို့နန္ဒသေးလို့ဆိုရတဲ့သဘာဝတရားတွေသဘာဝတရားဟာတကယ်တည်းဆိုတော့တရားလည်းမဟုတ်ဘူးမတရားလည်းမဟုတ်ဘူးသဘာဝတရားသဘာဝတရားကိုတရားလို့ခေါ်ရမှာလည်းမဟုတ်ဘူးတရားလို့ခေါ်ရမှာလည်းမဟုတ်ဘူးလူကလူချင်းချင်းကိုဆက်ဆံကြရမှာဆက်ဆံကြတဲ့အခါမှာအဲ့ဒါပေါ့ဒီပေါ့ပြန်နေဆက်ဆံပြီးဆိုတော့အဲ့ဒါကိုမတရားလို့ပြောပြီးတော့လူကလူချင်းချင်းဆက်ဆံတဲ့အခါမှာအပြောနဲ့ဆက်ဆံအပြုနဲ့ဆက်ဆံအနေနဲ့ဆက်ဆံဒီလိုကိုလည်းဆက်ဆံတဲ့အခါမှာအပ္ပဒံဖြောက်ဖြောက်မမှန်နဲ့ဆက်ဆံပြီးဆိုရင်အဲ့ဒါတရားလို့ပြောတာပါဆင်းပါဘူးအဲဒီတရားကိုကလူရှိမှတရားလည်းရှိလို့ရတော့ပါဟုတ်ပါရဲ့အဲဒီမတရားလည်းပဲလူရှိမှမတရားရှိလို့ရပါလူမရှိဘဲနဲ့ကိုယ်တရားနဲ့ဖောက်ပြန်ကြလို့မရဘူးပြန်ပါအဖောက်ပြန်ခံမဲ့လူရှိနေမှဖောက်ပြန်တဲ့သူကလည်းဖောက်ပြန်လို့ရတာဆိုတဲ့နဲ့တော့ဟောလူအချင်းချင်းလူတရားမရှိရင်လူချင်းချင်းဆိုတဲ့လူချင်းလူရဲ့ပေါင်းသစ်ဆိုတာလည်းမရှိလူချင်းလူရဲ့ပေါင်းသစ်ဆိုတာလည်းမရှိလို့ရှိရင်အဲတရားမှုလည်းမရှိဘူးတရားမှုလည်းမရှိဘူးအဲ့လိုဖြစ်မှာအဲ့တော့သဘောတရားကတော့ပရမတ်ဟာတကယ်ကိုအခြေခံတရားပဲဖြစ်တယ်အခြေခံတရားဆိုတာကလူဖြစ်ဖို့ရတဲ့အခြေခံတရားလို့သူပြောမှာပေါ့နော်အဲအဲ့ဒီအခြေခံတရားကနေပြီးတော့ဒါဆောင်ရွက်လိုက်တဲ့အခါကျတော့လူတွေဖြစ်လာတယ်။ကဲလူဖြစ်တော့လည်းပဲလူတွေအချင်းချင်းဟာဒုတဲ့သူချက်ထားကြတယ်။ချက်ထားတဲ့အခါမှာအဲ့ဒီဆက်ဆံတာကိုမှမီးပြီးကြလား။ပေါ့ဒီပေါ့ပြန်ဆက်ဆံတယ်လို့ဆိုရက်ဒီသဘောတရားပါပဲဒါလည်းသဘောတရားဖြစ်ပဲသဘောတရားကိုတုံ့တက်တာမဟုတ်ဘူး။ပေါ့ဒီပေါ့ပြန်ချက်ဆံပုံကိုတုံ့တက်တာ။အဲအဲ့ဒါမှမတရားပဲ။အဲ့ဒီတော့လူချင်းလူလူကလည်းပဲသွားသွားပြီးပြီအဲ့ဒီလူချင်းလူရဲ့ဆက်ဆံကြတာလည်းဒါပြောချင်တော့သွားသွားပဲအဲ့ဒီတည်းမှာမှပေါ့ဒီပေါ့ပြန်ဆက်ဆံသွားပြီးဆိုရင်မတရားဖြစ်သွားပြီးတော့ဆုံးပြောက်မှမှဆက်ဆံသွားပြီးလို့ဆိုလို့ရှိရင်တရားလို့ပြောတာအဲ့ဒါကိုလူမှုတရားလို့ထားပြောတာပေါ့နော်လူရဲ့အမှုတရားလူရဲ့ဒုနဲ့ဒုဆက်ဆံတဲ့အမှုပြောမှုကလည်းအမှုပြုမှုကလည်းအမှုနေမှုထိုင်မှုမျက်နှာချိုးပြမှုကလည်းအမှုမှုသုံးခုပေါ့နော်ကာယဝစီမနောလို့ဆိုတဲ့အမှုသုံးခုဒီအမှုရဲ့ပေါ့ဒီပေါ့ပြဖြစ်ရကူမှမတရားလို့ပြောတာဒီအမှုကိုယ်တိုင်ကိုမတရားပြောတာမဟုတ်ဘူးဒီအမှုရဲ့ဖြောင်းပြောင်းမှတ်မှတ်နဲ့ချက်ချင်လိုက်တာကြတော့တရားလို့ပြောတာကဲဒီလိုဆိုတော့တရားကသဘောဝါကြီးရဲ့ပပီးအဲ့ဒီသဘောဝါတွေကနေပြီးတော့အခါလဲအဲလူဖြစ်လာအဲ့ဒီလူကနေပြီးတော့အချင်းချင်းမှာဒုနဲ့ဒုပြောကြပြူကြနေကြဆုံးကြမှာပေါ့နော်အဲ့ဒါတွေကဖြောင်းပတ်တာမဖြောင်းပတ်တာရောက်ပါတရားနဲ့မတရားဖြစ်လာပါလို့သူပြောပါပေါ့နော်အဲ့ဒီဒီအထိမရောက်ဘုဒ္ဓဘာသာကတားတယ်လို့ယူဖြစ်ပါတယ်ဘယ်လိုတားတယ်လို့ယူဖြစ်သွားတယ်လို့ဆက်ကြကြတော့လူချင်းချင်းတွေကိုမပြောနဲ့ခုလူတယောက်တည်းတောင်မှကိုတယောက်တည်းတောင်မှပဲအယိုးတွေလူအသားတွေလူအကျော်တွေလူအယိုးတွေလူဆိုတဲ့ဟာတွေစုပေါင်းမှလူဝဖြစ်လာရုပ်တတ်တွေနတ်တတ်တွေပေါင်းမှလူဝဖြစ်လာအဲ့ဒီအယိုးတွေရောအသားတွေရောအကျော်တွေရောအရည်တွေရောဒါတွေဖြစ်ဖို့ရခါလည်းပဲရုပ်တော်ဝါတွေဖြစ်လာဒီရုပ်တော်ဝါတွေလှုပ်မှုရှားဖို့အတိုင်းခြံရတော့တယ်နန္ဒဘောဝါဖြစ်လာ။အဲ့နန္ဒဘောဝါတွေရဲ့အနေထားရာရုပ်ဘောဝါတွေလည်းလှုပ်ရှားလာ။လှုပ်ရှား။အဲ့လိုလှုပ်ရှားလာတဲ့ဟာတွေကိုအဲ့နောက်ဆုံးပြီ
我从楼梯下来的，他讲我有在那南站被洗的，就是站着娃娃提掉的。啊。但是我站着娃娃提下来的，搞的丢掉的。嗯。哎，站着娃娃的，一站到没一片的，哎，站着娃娃的，我修来的他妈站着娃娃那边。这个了路把几步啊不打死了路起来的看见家家鸡也没打了有几个没打了男一个没打了家家大鸡虽然几个因为抓了某年是他的因为抓了不到但是因为抓的因为这些因为他家里显然哦这里几个的有个人抽到嘛呗都不几个的哪个人抽到嘛呗有票呗哎，你有在来抽大的，但是来抽大的是，那还得呀呗。爸爸不洗澡，我跟你讲了，有人不洗澡，男人不洗澡，有的男人呢，怀里他的，啊，女人不洗澡。哎，女的也不要那不要，天天的吃他家的，不要不要，男人不洗澡。哎，你不要不要，你也跑给男人不洗澡，跳过男人不洗澡，给不爹人不洗澡，爹人不洗澡，别打的说。哎呀就是我告诉大家给他表达经验都不厉害的。给他表达的没地路你在那里没办法你就表达了不可能。我不厉害我真正的那里杀来路。给他表达了就不要了我说。真正的那里杀来的他讲的哦。对吧这笔记来的他从没有抽屉谁来的他讲的哦。啊，昨天晚上都表了，股表了，我昨天过来表的家嘞，是吧？表开嘞，都也表嘞，都也了，哦，不要费了。他看表嘞都麻烦些些，表开嘞都麻烦些些，有的啥的，表的、衣的、那其他嘞，是吧？表有的费了。他看有的啥的，表的、衣的，出来啥的了呗？他看他比较猛的，就该有钱多。他是娃娃的偏大的，比较猛的舞蹈嘛，他看他比较就该能有钱多。不对阿婆地说话要的是孩子提交吧。这里你家了然后家家进来的看见了不对来表阿婆来表提交话要你来表。哎那你来表我表。哎就是都妈妈对于国家不起了。哎妈妈对于国家不起了我就说了都来妈妈不起了我就说了就留住地家来表下。哎你妈妈不起的压力哈。都没有不起吧哎出去的了。就是你比较了哎就这样的呀。哎就是说哎呀你爸爸呗就比较了哎你爸爸我也要我讲啊。就是他的第二的话你不表态多话比如说写照片多久多久五年嘛。我就是这样嘛你哪里来没有。这样嘛你哪里哎就我给家里独立家里比较低的你第二里面是哪里啊。哎就别这样嘛。这个人比较好过他就不要了呀。这个人都这样做了啊。这刘青青也表家表家你家的皮也是嘛。哎跑地跑边表家表家你家的水呢咱们这样。跳边我妈妈表家表家你家的水呢那是这样的呀。哎呦八九度这样就不要了呀。八九我们这样路来不要了就。跑地跑边表现不，反正我们这样路表啊，这我们是来参加的哦。哎呀，我不就是我们跑家的哦，就是不让别人去跑了不，不让别人了，回路跑这条路就是些，路也来看哪里有表的，跑地跑边表啦，表啦，你来也来看哪，表表慢慢表啦，表啦，你来也来看哪。小朋友妈妈表达表达你那个把你那里洗的也有这些啊打了看他洗的你打了看他洗的不可能看他洗的好好表面你表比表比你比的最高哎好好表面表达表达把你看他洗的好好表面表达表达表面你的你出来压力啊把你看他洗的最高那家里去的那家里去的时候那家出来把他握不了那家出来那阿达嘛没办法阿达出来秘密股阿达没有了握
နာဆိုတော့အမ်အမ်ဟိုနာလို့ပြောတာပါပဲနာဆိုမဟုတ်ဘူးလို့ပြောလိုက်တာကိုကိုကိုမဟုတ်ဘူးဆိုတော့ကတော့သူပြောတော့ပြောတယ်ပြောတာကသူ့ဟာပေါ့သူမဟုတ်ဘူးပြတာလည်းသူမဟုတ်ဘူးနေတာလည်းသူမဟုတ်ဘူးဖြစ်သွားတယ်ဘာဖြစ်လို့လဲလို့ဆိုလို့ရှိရဲ့အဲ့ဒီလိုပြောတာပြတာနေတာဟာဒါအထိပ္ပာယ်မရှိလို့ပဲဘာမှလည်းအကျိုးမရှိလို့ပဲအဲ့ဒါကြောင့်မလို့သူ့ကိုအနတ္တလို့သူပြောတာပေါ့နော်ဘယ်လိုအကျိုးမရှိတာတို့အဲဘယ်လိုဒါမဟုတ်တာတို့မေးဘာနှစ်သာရမှာမရှိဘူးဘာနှစ်သာရမှာမရှိဘူးလို့ဆိုတာဒီပြောတာကိုဖောက်ပြန်နဲ့ပြောတာကိုဘာဖြစ်လို့နှစ်သာရမရှိဘူးလို့ပြောတာတို့ဖောက်ပြန်နဲ့ပြုတဲ့ဟာကိုလည်းဘာဖြစ်လို့အနှစ်သာရမရှိဘူးလို့ပြောတာတို့ဖောက်ပြန်နဲ့နေတာထိုင်တာလည်းအချိုးပြတာကိုဘာဖြစ်လို့အနှစ်သာရမရှိဘူးလို့ပြောတာတို့ဆိုတာဒါအနှစ်သာရမရှိဘူးလို့ဆိုတာဟာပြောလိုက်တယ်ဆိုရင်တော့ကြားတဲ့သူကအင်းဖောက်ပြန်နဲ့အပြောကတော့ဟုတ်တယ်အနှစ်သာရမရှိဘူးအပြောကနဲ့အနေထိုင်တာလည်းပဲအနှစ်သာရမရှိတာဟုတ်တယ်လို့ဆိုပြောလို့မှတ်ကြပါပါလေဗျာနော်အနစ်သာရမရှိဘူးလို့ပြောအနစ်သာရဘယ်လိုမရှိတာလို့ပြောတော့ဆက်ထပ်ပြီးမေးကြတော့ရှိပါတယ်အနစ်သာရမရှိဘူးလို့ပြောသွားဖြစ်တော့သိသွားပြီမဟာမှုမဟုတ်ဘူးအနစ်သာရမရှိဘူးလူလူတရားလုံးတွေပဲပေါ့နော်ဘယ်လိုကြောင့်အနစ်သာရမရှိတာလို့ဆိုတဲ့အခါကျတော့ထောက်ပြတဲ့အပြောကိုပြောလိုက်ရင်ဖြစ်ဖြစ်ပြုလိုက်ရင်ဖြစ်ဖြစ်နေလိုက်ရင်ဖြစ်ဖြစ်အဲ့ဒီထောက်ပြတဲ့ပြောတာပြုတာနေတာဒီတိုင်းတိုင်းဝဇ္ဇကထွက်လာလို့ပြောလိုက်တာမဟုတ်ဘူးဒီတိုင်းတိုင်းလက်ကလုံလိုက်လို့ပြတာမဟုတ်ဘူးဒီတိုင်းတိုင်းမျက်နှာနေထားကိုယ်ကနေချိုးပြထားတာပဲရှိလာတာမဟုတ်ဘူးသူ့မှာအဲ့လိုဖောက်ပြန်တဲ့အပြောအပြုအနေသုံးမျိုးတည်းကတစ်မျိုးမျိုးဖြစ်ဖို့ရတယ်သူ့မှာစိတ်ရှိတယ်အသိရှိတယ်အာငါဒီလိုကိုပြောပြလိုက်ပါပဲဒီလိုပြောလိုက်မှကိုကောင်းတယ်အာကောင်းတယ်ဒီလိုကိုပြုတ်ပြလိုက်ပါပဲဒီလိုပြုတ်ပြလိုက်မှငါကောင်းလာပဲဒီလိုမြတ်တာအနေထားချိုးပြလိုက်ချိုးထားပြလိုက်ပါပဲအဲ့လိုချိုးထားပြလိုက်ပါပဲငါကောင်းပါအဲ့လိုသူမျက်နှာချိုးတွေးနေလို့မကြိုက်ဘူးပေါ့မြတ်တာကိုညှိုးပြလိုက်ပါကောင်းပါချိုးပြနေလို့ရှိရဲ့သွားနေငါ့ကိုခါရဲဘုက္ခအောင်ကနဲ့ကနေလိမ့်မယ်ပေါ့နော်ဒါကြောင့်မလို့မြတ်တာညှိုးပြပါကောင်းတယ်အဲတခါလေလက်ကလည်းပဲတဲ့ညတဲ့နဲ့ရရန်ကားကားကြီးလှုပ်ပြပါကောင်းတယ်နှုတ်ကလည်းအဲ့ဒီတိုင်းပဲပေါက်ပေါက်ငန်းငန်းဟောဟောဟဲဟဲပြီးပြောပြပါကောင်းတယ်အဟုတ်မပြေဟုတ်တယ်နော်အဲဒါရီကပြောလို့စေဘယ်ရတာတုံးလို့ပြောလို့ရှိရဲ့ကိုကောင်းဖို့ကိုကြည့်တာဟုတ်ဗျာကိုကဟောက်လိုက်လို့ရှိရဲ့ဟောက်လိုက်တဲ့အတွက်အကျိုးထွက်လာတာလေးတွေ့ရတယ်ပေါ့နော်အိုးဘာခွေးတကောင်ကနေပြီးတော့ကိုသားမရစ်စီရစ်စီနဲ့ကြောင်တကောင်ကလည်းရစ်စီရစ်စီနဲ့ဖြစ်နေတယ်မလို့လားဦးစေဒီကြောင်တို့ဒီခွေးတို့အဲခွေးကြီးသွားကွာကြောင်ကြီးသွားဟာလို့ရင်းလေးချိုးတာပြောလို့ရပါမလားမရဘူးနောက်လေရပါပဲဟုတ်တော့ဟုတ်ပါဘူးအဲလွယ်နွားတကောင်သွားစီခြင်းနဲ့ခွေးမပဲဒါကတော့ကြီးသွားတော့ဟာပြောလို့မရဘူးနော်ဟုတ်ပါဘူးလူတွေလည်းပဲအဲ့တည်းပဲချိုးပိပိပြောလို့မရဘူးဗျာဟုတ်လိုက်ပါဟုတ်တော့အဲသူကနေပြီးတော့ကိုဖြစ်စီခြင်းနဲ့တည်းဖြစ်သွားတာဟုတ်ရတော့အဲ့လိုပဲလူချင်းလူဆက်ဆံတဲ့အခါမှာလည်းပဲကိုကနေပြီးတော့အဲသူ့ကိုသားနေပြီးတော့ကွာသွားစီခြင်းနဲ့ဆိုရင်ဟုတ်လေရတာအဲအဲ့လိုဟောက်တာပြီလို့တည်းလို့ဟောက်လို့လည်းမရဘူးသူလို့ရှိရဲ့ထပ်ပြီးလည်းပြီးနဲ့ထိုးလိုက်တာလို့ပါလို့သာလောက်တော့တာပေါ့တော့အဲလည်းပြီးနဲ့အဲထိုးတာပဲလည်းပဲမရောက်ဘူးလို့ဆိုလို့ရှိရင်မျက်နှာညိုးပြလိုက်တာသူ့တော့မျက်နှာကိုချိုးချိုးကိုထားမပြတော့ဘူးဒါဖောက်ပြတာတွေပဲဗျာနော်လူဟာမျက်နှာညိုးကြမရှိပါဘူးတကယ်လည်းထပြီးထိုးကြရတယ်ကြိတ်ကြရတယ်ရိုက်ဖို့ကြရတယ်လည်းမဟုတ်ပါဘူးလူတည်းလူချင်းချင်းပါပေါ့နော်အဲလူဟာတယောက်ကိုတယောက်ဆဲနေဖို့ချိုးနေဖို့လည်းမဟုတ်ပါဘူးနော်စကားပြောတဲ့ဆိုတာအသိကိုပြောတာပဲအဲဒီသိပြရကလေးကိုဥပါဒုပဲတော်ရုံမှာရေးမရှိဘူးတွေ့ရောတော်ရုံမှာရေးမရှိဘူးဟုတ်တော့နော်အဲတော်ရုံမှာရေးနေတယ်ဆိုတော်ရုံမှာရေးနေတယ်ဒါသိအောင်ပြောတာမဟုတ်လားဗျာနော်အဲဒီလိုပေါ့ဟာရေကန်ကြီးရဲ့ရေချမ်းနေပြီလို့ရေကန်ကြီးရေချမ်းနေပြီဒါသိအောင်ပြောတာမဟုတ်လားအဲပြောတယ်ဆိုတာကသိဖို့အတွက်ပြောတာပဲဟုတ်တော့
အဲ့ဒီတည်းမှာပြောချက်ကမဟန်လို့ရှိတယ်အကျိုးနဲ့တော့တယ်ဘယ်လိုအကျိုးနဲ့လဲလို့ဆိုရှိတယ်ကိုယ်ကတော့ကောင်းတယ်လို့ထင်တယ်နောက်တဲ့သူဟောက်တဲ့သူဟာနောက်လျက်ဟောက်လျက်တာကိုကောင်းတယ်လို့ထင်တယ်တကယ်ကြတော့သူကကောင်းတာမရဘူးအဲကောင်းတာမရတယ်လို့သူရိုက်လိုက်ပုတ်လိုက်ထိုးလိုက်ကျိလိုက်တာလည်းပဲအဲ့လိုလုံးလိုက်ပါကောင်းတယ်လို့ထင်တယ်။သူကောင်းပါပဲလို့ထင်တယ်။တကယ်တော့သူကောင်းတာမဖြစ်ဘူး။အဲအဲ့လိုမျက်နှာကိုညိုးပြီးတော့ချစ်ခေါက်ချိုးပြီးပြလိုက်ပါ။အဲ့ဒီသူကကိုယ်ကိုလမ်းပါပဲဆိုတော့သူကကောင်းတယ်လို့ထင်တယ်။အဲ့ကောင်းတယ်လို့ထင်တဲ့ဟာကိုသူရကျင်လို့လုပ်တာ။ဟုတ်ပါရဲ့။တကယ်တော့သူလုပ်တာဟာသူပြောတယ်ဆိုတာရဲ့သူပြုတယ်ဆိုတာရဲ့သူနေတယ်ဆိုတာရဲ့ဟာသူအကျိုးကိုကြည့်ပြီးတော့သူလုပ်လိုက်တာ။သူအကျိုးကိုကြည့်ပြီးလုပ်လိုက်တဲ့အခါကျတော့တကယ်ပဲသူ့မှာအဲ့ဒီအကျိုးကဖြစ်လာသလားလို့သူလို့ရှိရဲ့ဖြစ်မလားဘူး။ဟုတ်တော့ဖြစ်မလားတော့သူ့အလိုတိုင်းသူဖြစ်ချင်တဲ့အလိုတိုင်းမဖြစ်တာကတကယ်တော့ဒါအကျိုးနဲ့တာပဲဗျာ။တကယ်တော့ငောက်လိုက်ရင်ဒီနေ့သွားသိချင်လို့ငောက်လိုက်ရင်ခတ်တော့သွားတာပေါ့။ထွက်သွားပြီမဲ့လူရတာထွက်သွားတာသူစိတ်တက်ကတော့ကိုယ်ကံသွားတယ်ဗျာမြန်မာပြည်မှာဟာဟောလိုက်တာကွာဆိုပြောပါတော့ဟုတ်ပါဘူးအဲလူဆိုတော့ကိုယ်ကသူနဲ့ကင်းကွာသွားရပြီမြန်မာအဲဒါကြောင့်မို့လို့အနစ်သာရမဲ့တယ်အနစ်သာရမဲ့တယ်ဆိုတာတကယ်တော့လူဆိုတာဟာလူချင်းလူဟာဆက်ဆံရမှာမဟုတ်လားဟုတ်ပါဘူးလူချင်းလူဟာပြည်လဲနေရမှာဟုတ်ပါဘူးဘာမှမပြည်လဲကြလည်းမရှိရဘူးမပြည်လဲခြင်းကြောင့်အပြစ်တွေဖြစ်တယ်လို့ပြေလည်ခြင်းကြောင့်ဘာအပြစ်မှမဖြစ်ဘူးလူတယောက်နဲ့တယောက်ဟာပြေလည်ပြီးနေတယ်ဆိုရင်အပြစ်ဆိုတာမရှိဘူးကနော်အဲ့လိုမျိုးဖြစ်ဆိုရင်အဲ့လိုမျိုးလို့ပြေလည်ပြီးနေတဲ့ဖြစ်ဟာအနစ်သာရရှိတယ်သူပြောလိုက်တဲ့ဟာအနစ်သာရရှိတယ်သူပြုလိုက်တဲ့ဟာလည်းအနစ်သာရရှိတယ်သူမျက်နှာအနေထားချိုးပြတာဟာလည်းပဲအနစ်သာရရှိတယ်လို့သူပြောရမှာပေါ့နော်တကယ်လို့သူပြောလိုက်တာပြုလိုက်တာနေလိုက်တာကတစ်ဖက်သူနဲ့ကင်းကွာသွားတယ်တစ်ဖက်သူနဲ့မိတ်ပြတ်သွားတယ်ဟောအဲ့လိုမျိုးများဖြစ်တဲ့ဆိုရင်တော့အတ္တာရမဲ့တယ်လို့သူပြောရမှာပေါ့နော်ပြောတာရဲ့ပြမရွယ်ချက်ကတိုးတခုဖြစ်ဖို့အတွက်ပြောတာမဖြစ်ဘူးဟုတ်တော့လူလာတဲ့အဖြစ်မဖြစ်ဘူးအဲ့ဒါကိုအတ္တာရမဲ့တာလေသူပြောရမှာပေါ့နော်အဲ့ဒီအတ္တာရမဲ့တာကိုအဝတ္တဝတ္တကလို့လို့ပြောတော့အဝတ္တဆိုဝတ္တဆိုတာကအလိုဝေါ့ဗျာအဆိုတာတော့မဟုတ်ဘူးပေါ့နော်ဝတ္တနာဆိုတာတော့လိုက်တာပေါ့နော်အဝတ္တဝတ္တနာဆိုတော့အလိုမလိုက်ဘူးကိုယ်လူတိုင်းမဖြစ်ဘူးလို့သူတို့ထူလို့တာဗျာတော့အဲကိုယ်လူတိုင်းမဖြစ်တာကိုယ်လူတာကတော့ကိုယ်လူပြေဖို့အတွက်လုပ်တာဘာလုပ်လို့ကိုယ်လူပြေဖို့အတွက်လုပ်တာဟုတ်တော့ဘာလို့လို့ကိုယ်လိုပြေးဖို့လုပ်ပေမဲ့ကိုယ်လိုမပြေးဘူး။တဖြည်းတဖြည်းဖြည်းနဲ့ကိုယ်ကိုသူတို့ကနေပြီးတော့သူတို့ရဲ့အတိတဲအတိစိတ်ထဲကနေပြီးတော့ကန်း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 ထုတ်လိုက်ကြ။ဟုတ်ပါဘူး။သူတို့စိတ်ထဲကနေသူတို့အတိထဲကနေကန်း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 ထုတ်လိုက်တဲ့အခါကျတော့တဖြည်းတဖြည်းဖြည်းနဲ့လူချင်းလည်းကွာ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 သွားတာပေါ့တော့ကွာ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 သွားပြီလို့ဆိုလို့ရှိရင်အဲ့လိုဖြစ်တာဟာဒါလူချင်းချက်မှုတဲ့ဘယ်လိုပါအကျိုးမဖြစ်ဘူးဒါဆိုတော့အနစ်မဲ့တာပေါ့နော်အေးကို့အလိုတိုင်းမဖြစ်ဘူးဒါပေမဲ့သူကတော့ကို့အလိုတိုင်းဖြစ်တယ်လို့ထင်တာပေါ့နော်ခွေးကိုငေါက်လိုက်တော့ခွေးကတော့ဒါကားကိုနင်ထုတ်တာပဲလို့သိသွားပြီးတော့သူကတော့သွားလာတာပေါ့တော့အဲ့လိုပဲလူငေါက်ကြော်လာလူငေါက်လိုက်လို့ရှိရဲ့သူကတော့ငါငေါက်တယ်လို့သိတော့သိတယ်ပဲဒါခကြီးကတော့တော်မသိပြတ်တဲ့ငါပြန်လာလောက်ကြရတာတပြည့်ရတာမတော်လို့တာသွားရတယ်ဆိုပြီးလို့တဲ့ကိုယ်ကိုသိထဲရနေရောခါသွားမှာပေါ့တော့ခါရတာပေါ့အဲအဲ့လိုမျိုးလို့ဖြစ်တော့ဒါပါဖြစ်တယ်လေပြောရင်အတ္တတရားမဲ့တယ်ဒါလူဝတ်သက်ဆိုင်ရေးရဲ့အဲဗစ္စသာမဲ့နေတာတော့ကောင်းတယ်အဲ့ဒီသက်ဆိုင်ကပူပီးတယောက်နဲ့တယောက်မချိတ်ဆက်မိရုံတမကပဲနဲ့ကိပြပြီးတော့တောင်းသွားစီတာဆိုတော့ဟောလူသက်သက်တာကလူပြောတယ်ဆိုတာကသူနဲ့ကိုယ်နဲ့ချိန်ပြီးကိုလူပြုတ်မှုလေတော့
လူရဲ့ဒီမျက်နှာအနေထားထားတယ်လို့ဆိုတာလူတူတူချိန်ပြီးဘုံဟုတ်လားကိုယ့်မျက်နှာကိုကြည့်ပြီးတော့ဟောသူ့ကိုလှုပ်ဆက်တယ်ပေါ့နော်အဲသူ့မျက်နှာကိုကြည့်ပြီးဟောကိုယ်လည်းသူအသိပပြုတယ်လို့ဆိုတာမျိုးလေးနဲ့သိသွားကြတာပေါ့လားဟုတ်ပါဘူးတခါကိုယ့်မျက်နှာကြည့်တဲ့အခါကျတော့သူ့ကိုအသိပမပြုဘူးလို့သူကသိသွားရင်သူ့မျက်နှာကြည့်လိုက်တော့လဲဘဝနေပြီးတော့ကိုယ့်ကိုသူကအသိပမပြုဘူးလို့သိသွားရင်ကြောက်တဲ့တယောက်ကင်းခွာသွားတာပေါ့လားလူကတကယ်ကျတော့အဲကိုပြုတ်ကိုရဲ့ကိုဟာအပြုတ်မှုနဲ့လည်းပဲချိတ်ဆက်တာပဲအပြုတ်မှုနဲ့လည်းချိတ်ဆက်တာပဲအဲတကယ်ကုသကပြောသလိုပဲအပြုတ်မှုတစ်ခုခုနဲ့လည်းချိတ်ဆက်တာပဲလူချင်းလူဆိုတာအချိတ်ဆက်အရာငားလေနေတယ်ပေါ့နော်အဲတယောက်နဲ့တယောက်ငားမလဲတော့ဘူးချိတ်ဆက်ပြတ်သွားပြီတော့ဘယ်လိုလူရမသိပါဘူးပါအားတွေ့ပေါ့ရပါမယ်ငားတွေ့ဖြစ်တခါတဲ့အဲထိုးကြည့်ဖို့ပဲသိဘူးနေတာပေါ့တဖြည်းဖြည်းနဲ့ပေါ့နော်အဲနောက်တွေ့သူ့မျက်နှာကြီးကိုကတခါလေရှိခေါ်ချိုးပြီးတလားဥိုးနေတာပဲတဖြည်းဒါကိုယ်တိုင်းကအချိတ်ချက်ပြတ်တာပေါ့လားဗျာလူအချိတ်ချက်ပြတ်ပြီးဖြစ်ရင်လူဟာလူအချိတ်ချက်နေနဲ့တွဲပြီးနေနေမှလူငြိမ်းချမ်းမှုဖြစ်တာပေါ့လားအဲလူငြိမ်းချမ်းမှုဆိုတဲ့ဟာဖြစ်မှကြွားရတာဒါအစ်တားရရှိတယ်လို့ပြောပါပေါ့နော်အဲအဲ့လိုဆိုတော့လူရဲ့ပြောဖို့မြို့ဖို့နေဖို့ဖြစ်တဲ့အရာကပေါ့ပြန်နေပြီလို့ဆိုလို့ရှိရင်ဟုတ်တော့အဲပေါ့ပြန်နေတာကိုမှပြီးပြီးတော့အချိတ်ဆက်တရားအဲမတွဲတော့ပဲနဲ့ပြက်ပြက်ကုန်ပြီလို့ပြောကြတယ်တော့အဲအဲ့ဒါကိုဒါအနစ်ဒါရကင်းမဲ့တယ်လို့ဒီလိုပြောတာပေါ့နော်အဲလိုအနစ်ဒါရကင်းမဲ့တာဖြစ်တဲ့အတွက်ဒီလိုပြောနေတာပြုနေတာနေတာဖြစ်တဲ့အရာကိုဘာလို့ပြောရတယ်လဲလို့ဆိုတဲ့အခါကျတော့မတရားဘူးလို့ပြောတာပေါ့နော်မတရားဘူးလို့ဆိုတာအဲဒီကလေးကကိုယ်ဒီကလေးမဟုတ်တဲ့အခါကျတော့မတရားဘူးလို့ဆိုတာကတော့မတရားဘူးဆိုတာလောက်ပဲပြီးတာပေါ့နော်မတရားဘူးလို့ဆိုတာတကယ်ကတော့လူတယောက်တည်းတယောက်ရဲ့ထောက်ထားမဲ့အရာမဟုတ်တာကိုထောက်ထားမိရဖြစ်တယ်လို့ပြောတာပဲကနော်အဲဒီလူကတော့ဒါတော့တရားလိုက်တာဟာလို့ဆိုရင်တရားတယ်ဆိုတာကပဲလူတယောက်နဲ့တယောက်ကတယောက်နဲ့တယောက်ကြားထဲမှာခြောက်ထားရမယ့်အချိန်ချက်မှပဲအဲ့ဒီအချိန်ချက်မှကိုမတိကြဘူးသူရနော်အဲ့ဒီအချိန်ချက်မှကိုမတိတော့လူလောကကြီးကဘယ်လိုဖြစ်နေတော့ဖြစ်တော့လူတယောက်နဲ့တယောက်ရဲ့ချိန်ဆက်တာရဲ့ဒီအေးပြပြီးတော့ညံ့ညောတဲ့ဘာကပြက်သွားတော့အေးပြပြီးညံ့ညောတဲ့ဘာကပြက်သွားတဲ့အခါကျလူတယောက်တယောက်ကမချိတ်ဆက်မိဘူးလို့ဆိုလို့ရှိရင်အာမချိတ်ဆက်မိရတော့အပေါင်ကျနေတယ်လို့ပြောပါပါတော့ဘယ်လိုအပေါင်ကျနေတာမဖြစ်အောင်ခဏလောက်ပါတော့ဆိုလို့ရှိရင်ချိတ်လေးချိတ်ဆက်ကြတာပေါ့အဲ့တော့အကုန်လုံးနဲ့မချိတ်ဆက်ကိုတယောက်တည်းဖြစ်သွားပါဟုတ်ကဲ့အဲအကုန်လုံးကလည်းပဲသူတို့တယောက်တိုင်းကနေပြီးတော့ဂျာတဲ့သူတွေနဲ့အကုန်လုံးနဲ့မချိတ်ဆက်မိရင်သူတယောက်တည်းဖြစ်သွားပါလူတွေတန်းချီပြီးတော့တန်းထောင်ချီပြီးတော့ရှိပြန်မယ်လည်းပဲကိုယ်နဲ့ကိုယ်ပဲဖြစ်နေတယ်ဆိုရင်တော့လည်းပဲအဲဒီသူကတော့ဖြစ်တကယ်ကိုဒါအဲခရက်ဖြစ်ပါပေါ့ဒရေးချန်နေလို့ပေါ့နော်ကိုယ်တော်လည်းပဲဖြစ်နေပါပေါ့ဘယ်လိုမှဘယ်သူ့ကိုလည်းကူကြီးတာမဟုတ်ဘူးပေါ့နော်အဲအဲ့လိုဖြစ်နေပါပေါ့အဲ့လိုဆိုရင်ဘယ်လိုလုပ်ပြီးတော့လူလောကလည်းတိုးတက်ပါမလို့ဘယ်လိုပြောရမှာပေါ့နော်အဲလူလောကရဲ့မတိုးတက်ဘူးလို့ဆိုရင်လည်းပဲကောက်တဲ့ကောက်အဖြစ်တွေကိုထွန်းထွန်းပြီးဒီကလားကောက်တဲ့ကောက်တွေကိုရောက်အောင်လည်းဘယ်လိုလုပ်လုပ်ပါမလို့ဘယ်လိုပြောရမှာပေါ့နော်အဲ့တော့အဲ့လိုလည်းမဖြစ်တတ်တာဆိုတဲ့ခါကျလူတွေကိုအချိတ်ဆက်ကြတော့ချိတ်ဆက်တာလုပ်တာပေါ့နော်ဘယ်လိုချိတ်ဆက်တာလုပ်တော့လို့ကျေဥပမာပမာပြည်ကြီးကျုပ်တို့ပမာပြည်ကြီးကတစ်ချိန်တော့တိုင်းပြည်ရဲ့လို့ဟုတ်ပါမဟုတ်ဘူးအဲဇဒဘဒလို့ဆိုတဲ့ဇဒလူရဲ့ဘဒအစုဝေးပေါ့ဗျာလူအစုဝေးနဲ့တော့နေပါပေါ့ဒါကလည်းဘုရားလူစုလူဝေးပြောတော့နော်လူလူလူဝေးလေးနဲ့တော့နေပါပေါ့အဲ့လိုနေနေတဲ့အခါမှာတို့တို့ကအုတ်ချုပ်ရဲ့ဖြစ်ဘူးဘာမှမရှိဘူးဟုတ်တော့အဲ့လိုတော့ရသမင်းနေလို့ကြီးနေလို့ဆိုတာလေးနေကြတယ်လို့ပေါ့ဗျာတော့သူကလည်းသူနေကြပေါ့ကက်သေးလို့ဘာလေးလို့နေကြတယ်လို့ပေါ့အဲနားရီဘာလေးရေးတယ်မှဆိုလဲအဲသူအုပ်စုတဲ့သူသွားလာနေကြတာပဲဟုတ်လားသွားလာနေပြီမလို့လည်းပဲတယောက်တည်းတယောက်အချိန်ချက်ရလို့သိပြီးပြီးသားလားရှိတာမဟုတ်ဘူးစတဲ့ဘုတ်ဘူးလို့ဆိုတာမျိုးလို့ကျုပ်တို့လူတွေလည်းအဲ့လိုနေကြတဲ့ပုံရှိတယ်။အဲပါလဲတစ်ခေါက်ခင်ပါတော့
အဲဒီကောင်ခင်လောက်ကတကောင်ဒေတာမှာလူတွေအဲ့လိုနေကြတယ်ပုံရှိတယ်အဲ့လိုနေကြရင်ကနေမှာဒိဋ္ဌိကနေပြီးတော့အာကျုပ်တို့ရဲ့ဖရာရဲ့မျိုးလွယ်ဖြစ်တဲ့တက်ကြတယ်တက်ကြတဲ့ကအာဘယုသမီးတယောက်ကိုတက်ကြသမီးတယောက်ကိုကောသလနေပြီးတော့လာပြီးတော့တယ်ပေါ့ဒီတက်ကြမျိုးကတော်တော်ကောင်းတယ်အဲ့ဒီတက်ကြမျိုးတော့ဖြစ်ဒါမိမတယောက်တောင်းယူပါပဲဆိုပြီးတော့တောင်းတာပေါ့တော့တော့တက်ကြတယ်သူတို့မျိုးမင်းသမီးတယောက်ကိုမျိုးသမီးတယောက်ကိုကောသလကိုသွေးလိုက်ချင်ဘူးကောဒလာကိုပေးလိုက်ရင်သူတို့အမျိုးပြက်ပါပေါ့နော်အဲအဲ့လိုဆိုတော့သူတို့ရဲ့အခိုင်အစီတယောက်ပေါ့နော်အဲချောချောပေါ်ပေါ်လှလှပါပါရှိတဲ့အခိုင်အစီတယောက်ကိုအဲ့လိုပဲသူတို့အမျိုးသမီးကိုစားတယ်လို့ဝတ်စားဝတ်ဆင်ပြီးစားလာကောဒလာကိုပေးလိုက်တာပေါ့ဗျာအဲပေးလိုက်တဲ့အခါကျတော့ကောဒလာကလည်းအသိဖြစ်တာပေါ့တော့ဒီတာကျူမင်းသမီးကလေးဆိုတော့ပါဗျာအဲ့အဲ့ဒီဘင်းသမီးကလေးကကလေးတယောက်ပွေးတယ်ဝိထတုပါဆိုပြီးတော့တော့အဲ့လိုကလေးတယောက်ပွေးတဲ့အခါကျတော့ဒီကလေးကလည်းပဲနောက်တော့လည်းပဲဒါတော်တော်အလူကြီးတော်ဖြစ်လာတာပေါ့တော့ကောသလရဲ့အချစ်တော်ပြီဗျာတိပြီးတော့ပွေးတဲ့သူဆိုတဲ့အခါကျတော့ပေါ့တော့အဲ့လိုဆိုတော့အဲ့ဒီသူကနေပြီးတော့တည့်ကြတဲ့အခါကျတော့အဲ့ဒီကောသလတိုက်ပြတည်ပြီးတော့ဒီတက်ကတက်ကြတိုင်းပြီပေါ့နော်တက်ကြတိုင်းပြီကိုသူ့စီသူ့မျိုးတွေဒီကိုသွားပြီးတော့ဒါလေမယ်ပေါ့ပတ်မယ်ပေါ့တတော်မယ်ပေါ့ဗျာဒီကရတော့အဲ့လိုသွားလိုက်တဲ့အခါကျတော့အဲ့ဒီဝိတ္တုဘာကိုတက်ကြတွေကနေရာမပေးကြဘူးဟုတ်ပါဗျာနေရာမပေးကြလို့လည်းမရဘူးလေအဲကောဒလာကသူတို့တဲ့ကြီးတဲ့ gain ပြည်ကြီးကိုဘုရားမပေးရင်လည်းမရတော့ဘာလို့လို့ဆိုတော့အဆက်ဆက်တခါလေအဲသူ့ဝိရိယနဲ့နေရာပေးရတာပေါ့နော်အဲအဲ့လိုပေးတဲ့အခါကျတော့သူကလည်းပဲဝါမျက်ဝါတာနဲ့ပဲအဲကတော့ပြီးတော့ပြန်သွားရောက်ဆိုတော့ဗျာပြန်သွားတဲ့အခါသူ့ပစ္စည်းတစ်ခုပေးကြတယ်ပေးကြငယ်တော့အဲ့ဒါသွားယူကြဟာဆိုတဲ့အခါလေတယောက်ခဲလိုက်တာပေါ့နော်ခဲလိုက်တော့သွားယူတဲ့အခါကျတော့အဲဟိုကအဲ့ဒီခုနကဝိဓုဝထိုင်သွားတဲ့နေရာကိုတို့ရည်နဲ့ရှေ့နေရဆိုရတာတော့တဲ့ကိုရှေ့ပြနေတယ်ပေါ့နော်ရှေ့ပြနေတဲ့အခါကျတော့ဟာအဲအဲ့ဒီကွာနေပြီးတော့မြင်သွားတဲ့အခါကျတော့ဒါဘာလောက်တာလဲဆိုတာသိသွားပြီးသူ့ရဲ့ဝိဓုဝကိုပြောတော့တာဗျာပြောတဲ့အခါကျတော့ဝိဓုဝကတခါတစ်ခါချိုးတော့တာပေါ့ကားစိတ်ချိုးတော့တာသားစိတ်ဆိုတော့သူ့ကိုဒီပါပဲရှိပါလေဗျာကောသလဒီပါပဲရှိနေသူအရှင်မြင်ဖြစ်တာဟုတ်အဲသူအရှင်မြင်ဖြစ်တဲ့အခါကျတော့အဲ့ဒီတက်ကြတိုင်းပြည်ကြီးကိုဖြတ်ကုန်ပြီပဲကွာဆိုတော့သူသွားတိုက်တာဗျာသွားတိုက်တဲ့အခါကျတက်ကြတိုင်းပြည်ကြီးပြတ်သွားတာဗျာတက်ကြတိုင်းပြည်ကြီးပြတ်သွားတဲ့အခါကျတက်ကြတွေကပြီးတော့ခါရဲထွက်ပြေးကြတာပေါ့အဲ့လိုပဲကိုတိုင်းပြည်ကိုရာဇဝတ်ကြီးစီးပြီးသွားတာအကုန်ထပ်ပဲပြုဝဲဆောင်ရလို့လုပ်ပြီးလို့ရှိနေတော့ကထရဲလို့အောင်ကတော့ပြေးကြတော့ကိုပေါက်တဲ့လမ်းအနေပြေးရပါတော့ပြေးတဲ့အခါမှာတောက်ပိုက်ပြေးတဲ့ဟာပြေးခြေပိုက်ပြေးတဲ့ဟာပြေးခြေပြောက်ပိုက်ပြေးတဲ့ဟာပြေးဖြစ်ပါပေါ့ဗျာအဲကျုပ်တို့ကမှာပြေးတယ်ကိုအဲ့ဒီတက်ကြပြေးအဲဒီပြေးတက်ကြတော့တအုပ်သူလည်းပဲရောက်လာတယ်ပေါ့တကောင်ရောက်လာတယ်ပေါ့နော်တကောင်ဆိုတော့ဟိုဘက်ကဟိုကောင်တောင်ကြားတွေပါပြီးကြုံဖြတ်ပြီးနေမှာပေါ့ဗျာဒါလည်းဒီဘောတိုင်ကကိုအဘာဒီတဲ့ကိုနေဖို့နိုင်ငံကဒီလားချက်ကလေးတယောက်အဲဘေးသူကြီးကလေးတယောက်ဘာဒီတဲ့ကိုထွက်ပြေးလာတာလို့ပေါ့ဗျာအဲတော်ရင်ဟိုဒီမျိုးမျိုးဖြတ်ပြီးသူလည်းထွက်ပြေးလာပြီးတောက်တော့ဒီလားချက်ကလေးလောက်လိုက်တယ်စာဒီပါဒီတဲ့တမကြီးရတွေပါလေကွဲနေရပါတယ်ပေါ့နော်တောက်ကြတဲ့ခါကျနေဖို့နိုင်ငံကိုသွားပြီးတော့သူပဲသာသာပြုတ်လေဗျာတော့အဲအဲ့ဒီလိုအဲ့ဒီဘေးကလေးလာပြီးဝယ်ဖြစ်မှာပေါ့နော်အဲလာလိုက်တာတကောင်းရောက်လာတကောင်းရောက်လာတဲ့အခါကျတော့အဲသူတို့ကမင်းနဲ့ဆိုးနဲ့အုတ်ချွေးနဲ့နေလာခဲ့တဲ့သူတွေဘူးဗျာတော့ဒီတို့တို့ကဘာတွေရတော့အဲ့လိုပေါ်ပေါ်နဲ့တော်တဲ့တပင်နေစုနေတယ်လို့ကြီးနေစုနေတယ်လို့ထပ်ပြီးစုနေတယ်လို့ဆိုင်နေစုနေတယ်လို့နေတာဟုတ်ရတော့အဲအဲ့ဒီလူတွေကိုတခါတဲ့အဲသူကနေပြီးတော့အစီအွေတွေပါခေါ်ပေါ်တော့အဲမင်းကဘာလို့
ဘယ်ဖေတာကိုယူနောက်တော့တီးတဲ့ထဲအောက်တာဘယ်သူကဖေတာကိုယူတဲ့ဒါဝင်ပြပေးပြီခလားကြွားရီခွဲဟာမြို့ရီခွဲပေါ့ဗျာအဲသူကနေပြီးတော့ဘီရင်လုံးပဲဆိုတော့အပိယာသာပေါ့ဗျာတော့အဲသူကနေပြီးတော့ဘီရင်လုံးတာလေဘီရင်လုံးတဲ့ခါကျတော့လဲဟုတ်တယ်စီမံတတ်ရင်တော့လဲဟုတ်ပါတော့ဒီလူတွေကဒီလိုတိုင်းနေပြီမလို့လည်းပဲတယောက်ချင်းတယောက်ချင်းနေပြီမလို့လည်းပဲအချိန်ဆက်အဖွဲ့အစည်းမရှိရတော့လဲဘာလို့ပဲလုံးလုံးသိပါမလို့တော့ကဲသူလည်းပဲဒီရွာမှာလာနေဒီနေတဲ့အိမ်လေးဆောက်အဲသူဒီရွာသားဖြစ်ဒီလိုမဟုတ်ဘူးတော့တကယ်တော့ဒီရွာရဲ့အချိန်ကလန္တာလေးကိုသူလိုက်နိုင်ရမယ်ကဲဒီမြို့နယ်မှာနေတဲ့ဆိုရင်လည်းပဲဒီမြို့နယ်ပဲခါတော့သွားနေကြဦးမယ်ဆိုရင်ဒါလေးနေနေတိုင်းလုံးမဖြစ်ဘူးနော်ဒီမြို့နယ်ရဲ့အချိန်ကလန္တာကိုသိပြီးလိုက်တာပါပေါ့နော်တကယ်လို့ပါဒီကြောင်းလာနေတယ်ဆိုရင်ဒီကြောင်းဒီတိုင်းပဲလာနေတယ်လို့မပြီးဘူးဖြစ်ပါပေါ့နော်ဒီကြောင်းရဲ့အချိန်ကလန္တာရှိပါပေါ့နော်အဲခင်ဗျားတို့အိမ်နေဦးတခါကြောက်ရောက်ကနေလာနေခြင်းနဲ့ဆိုရင်လည်းပဲဒီတိုင်းတိုင်းပြုနေခြင်းလို့ဒီလိုဖြစ်ပါမလားဗျာနော်အဲခင်ဗျားတို့ကဒီအချိန်ကလန္တာလေးထုတ်ပါပေါ့အဲတို့အိမ်မှာဆိုရင်တော့ရက်တွေပါလေးတောက်ပြီးတော့ဗလာနဲ့နော်ဟုတ်တယ်ပါတော့အဲကားတို့ဒီမှာနေလို့ရှိတော့အဲအိတ်ချိတ်တာကိုအိတ်တာပုံပဲနဲ့ဒီကောင်တတွဲကြီးလဲပတ်နေတာတော့မလုပ်နဲ့နော်အဆန်းကြီးတယ်ဒီကားတော့ထုတ်ပါပဲနော်ထုတ်ပါပဲဒါဘယ်မှာဖြစ်ဖြစ်အဖွဲစည်းရဲ့စီးလေးဖြောက်လာတော့ထုတ်ပါဆိုတော့အဲနိုင်ငံအဖွဲစည်းရဲ့လို့လုပ်ပြီးလို့ဆိုလိုက်ကြတယ်သူတို့တကယ်နိုင်ငံဖြစ်သွားတာပေါ့နော်အဲဒီကဘာတကောင်းပြေဆိုတော့ဖြစ်သွားတယ်လို့ပြောပါဗျာနော်ကဲဒါပါလို့တာလဲလို့မေးလို့ရှိရင်လူတွေစုတာပဲခေါ့လားဟုတ်ပါဘူးစုတာပါဟာမကြရတော့လဲဒီလိုပြက်ပြီးကြတာတယောက်တောင်တယောက်နဲ့တယောက်တိုက်ကြတာခိုက်ကြတာဒီဖြစ်ပါပေါ့နော်အဲဘယ်ရစီဖြစ်တာလို့လို့ပြီးတယောက်နဲ့တယောက်အကြီးအေးရာနေပြီးတော့တော့ဘယ်ရစီမကြီးအေးရာလို့ဆိုရင်တော့အနစ်မဲ့တဲ့အပြောမျိုးပြောတာအနစ်မဲ့တဲ့အပြူမျိုးပြူတာအနစ်မဲ့တဲ့အနေထိုင်မျိုးနေထိုင်တာလို့ဒီလိုပြောရမှာပေါ့နော်ကဲအဲ့လိုပြဖြစ်ပြီးလို့ဆိုလို့ရှိရင်ကတော့သူ့အလေးရနေပြီးတော့အဲတစ်ခုကနေပြီးတော့တရားတရားကနေပြီးတော့တစ်ထောင်ဖြစ်ပါတော့အဲ့လိုဖြစ်ပြီးဆိုရင်တော့ဥစုလိုက်တွေဖြစ်သွားကြပါပေါ့နော်ဖြစ်ပြီးဆိုရင်ဥစုလိုက်တိုက်ပွဲတွေလည်းဖြစ်လာမှာလို့ဆိုပြောပါပေါ့နော်အဲ့လိုဆိုတာဒီဥစုလိုက်တွေကဘယ်အထိစားလာလို့ပဲအဲ့ဒီတယောက်ရဲ့အပြောအပြီးကိုနေဆိုတဲ့ဒီပေါ်ပြန်တဲ့အပြောအပြီးကိုတရားနေစားတာပေါ့ဟာအဲ့အနစ်မဲ့တဲ့ဖြစ်ရဟာလူလောကကိုဖြတ်ချတဲ့ဖြစ်ရပဲဗျာ။နော်။အဲ့လိုမျိုးလိုအနစ်မဲ့တဲ့ဖြစ်ရမဖြစ်ဘဲနဲ့လူတွေစုတဲ့စနစ်ကိုလုပ်ပြီးလို့ဆိုတဲ့အခါကျတော့ဟောလူတွေဟာပြောစင်တော့တိုင်းပြည်ဖြစ်လာတယ်၊မြို့ရွာဖြစ်လာတယ်၊နယ်ပယ်ဖြစ်လာတယ်ဟုတ်တော့။တကယ်လို့ပါအဲ့လိုမျိုးလိုမလုပ်ဘူးလို့ဆိုလို့ရှိရင်တိုင်းပြည်လည်းဖြစ်ဘူး၊မြို့ရွာလည်းမဖြစ်ဘူး၊နယ်ပယ်လည်းမဖြစ်ဘူးတော့။အဲ့ဒါဘာလို့တာတော့လို့မေးတဲ့ခါကျအဲ့ဒီကျရေဖောက်ပြန်တဲ့လူလဲတော့အတားအယံတော့ရှိမှာပေါ့အဲ့ဖောက်ပြန်တဲ့လူရှိရဲ့အဲ့ဒီဖောက်ပြန်တဲ့လူကတို့ရေးယူကြမယ်ဖမ်းကြမယ်ဖြေကြမယ်သူအပြစ်ပေးကြမယ်ဟုတ်ပါတော့အဲ့အဲ့လိုအပြစ်ပေးလိုက်တဲ့အတွက်နောက်ဆိုရင်တော့ဖြင့်အပြစ်ပေးတာကိုမခံရတော့သူဖောက်ပြန်တဲ့အပြောမျိုးပြောချင်ပေမဲ့လည်းမပြောဘဲနဲ့ထိတ်ထားပါပေါ့ဖောက်ပြန်တဲ့အပြုမှုမျိုးပြုမှုချင်ပေမဲ့လည်းဘာပြုံဝဲနဲ့ထိတ်တာပါပေါ့။ဖောက်ပြန်တဲ့မျက်နှာအနေထားချိုးတာမျိုးချိုးကျင်ပေမဲ့လူလည်းမချိုးဝဲနဲ့ထိတ်တာပါပေါ့နော်။အဲ့လိုထိတ်တာတော့ဟောငြိမ့်နေကြတာပေါ့နော်။အဲ့ဒါလည်းပဲတကယ်စိတ်ဓာတ်တွေကစာရဖြစ်သွားပြီလို့ဆိုလို့ရှိရင်အမြင်တွေကတမျိုးစီတစ်ခုစီတတိစီတသစီဖြစ်သွားပြီလို့ဆိုလို့ရှိရင်လည်းမထိတ်နိုင်တာတွေလည်းဖြစ်လာမှာဟုတ်လား။ဟောမထိတ်နိုင်တာတွေဖြစ်ပြီလို့ဆိုလို့ရှိရင်တော့ဒါလည်းဖောက်ပြန်ကြမှာပဲပေါ့နော်။အဲ့လိုမျိုးလို့ဒါပေမဲ့လည်းပဲထိတဲ့စနစ်ပေါ့ပြန်ရင်အပြစ်ပေးတယ်ဆိုရဲစနစ်ပေါ့ဗျာအဲ့ဒီစနစ်ကိုလောက်လာပြီလို့ဆိုတဲ့အခါကျတော့နဲတော့နဲသွားမှာပေါ့တော့တကယ်တော့ဘသူကပါခိုးလဲအေးမယူလိန်လဲအေးမယူဟုတ်ကတော့လူတယောက်ကလူတယောက်ကိုစိတ်မထင်လို့တလဲအေးမယူလို့ဆိုလို့ရှိရင်တော့စိတ်မထင်တော့တပါပဲစိတ်မထင်လဲပဲကိုယ်လူချင်းလည်းခိုးပါပဲအဲအဲ့လိုမျိုးလိုလုပ်ပြီးလို့ဆိုလို့ရှိရင်တော့ထိထားရင်တော့ကိုယ်ကိုအဲခိုးလို့ရပါထက်ခိုးလို့ရတာကနည်းနည်းပဲအဲ့ဒီ
ရတာနဲ့မကပြီးအောင်အပြစ်ပေးခံရလို့နစ်နာတာကပူများတယ်လို့ဆိုရင်တော့အဲဒါကိုတတ်နိုင်စရာရှိစိတ်ကနည်းသေးတယ်ဆိုတော့ဒီခိုးတာကိုရှောင်ပါပေါ့နော်အဲတတ်တာလဲဒီတိုင်းပဲတတ်တော့တတ်ချင်ပါပဲတတ်ချင်ပေမဲ့လို့လည်းပဲနားတတ်လိုက်ရင်နားခံရတာကဒီတဲ့ပူထုတ်ပါငါတတ်လိုက်လို့ငါပျော်သွားတယ်ငါကောက်သွားတယ်ဒါကမဖြစ်ဘူးပေါ့နော်အဲလိုမျိုးလို့မသိရောမသိတဲ့အခါကျတော့ကျူးကျူးရတာပြီးတော့ရှိတာပေါ့နော်အဲရှိပေမဲ့လည်းအဲလိုမျိုးလို့အာနာနဲ့ထိန်းထားတဲ့အခါကျတော့အဲသူတို့နေနေကြည့်ပြီးတော့စုမိနေရတာပေါ့ဗျာနော်အဲဒီတဲ့နောက်ထပ်တစ်မျိုးကတော့အာနာနဲ့တဲ့ဘုပ္ပနဲ့အပညာနဲ့ပေါ့ဗျာသူကပညာတွေသိတတ်တယ်လို့ဆိုလို့ရှိရင်သူ့ဩတာလည်းကြိုက်ရတာဟုတ်ဗျာသူပညာတတ်တဲ့လူနောက်ကိုလူရနေရောသူ့ပြုံးပြီးလိုက်ကြတာဆိုတော့တကယ်လို့ပါမလိုက်ဘူးဆိုရင်သူ့ပညာနဲ့အကျိုးခံစားရတာမရှိအောင်ဆိုတော့လုပ်ပြလိုက်တတ်တယ်လေ။ဟောအဲ့လိုဆိုတော့အဲ့လိုလုပ်ရင်လည်းငါအကျိုးတည်းမှာဟာဆိုတော့နော်။အဲပညာကိုလည်းပဲသူကနေလေးစားပြီးတခါလား။သူတို့အပြောတွေအပြုတွေအနေတွေလည်းမဟုတ်ပြအောင်ထိန်းကြတာပေါ့နော်။အဲ့လိုပုံပဲနဲ့ဥစ္စာနဲ့လည်းပဲထိန်းကြတယ်ဥဒ္ဒါနဲ့သိနေဆိုတာကတော့သူကနေခိုးကျင်နေဆိုးကျင်နေတတ်ကျင်နေဖြတ်ကျင်နေဆိုတာတွေဖြစ်လို့ရှိရင်သူဒေါသဖြစ်လို့ခိုးကျင်ဆိုးကျင်တတ်ကျင်ဖြတ်ကျင်နေဖြစ်တာဟုတ်ရလောဘကြီးဒေါသကြီးဖြစ်လို့အဲ့ဒီလောဘကြီးဒေါသကြီးကဘာလို့ဖြစ်တာလို့ဆိုတော့သူစားကျင်တာမစားရလို့သူဝှက်ကျင်တာမဝှက်ရလို့သူနေကျင်တာမနေရလို့သူလုပ်ကျင်တာမလုပ်ရလို့ဆိုတော့ကဲသူစားကျင်တာစားရအောင်ခေါ်တည်တည်ပေးမယ်သူဝှက်ကျင်တာဝှက်ရအောင်လည်းခေါ်တည်တည်ပေးမယ်ဟုတ်တာတယ်ဗျာနော်အဲ့လိုဆိုတော့လည်းပဲသူ့အနေနဲ့စားပြာလည်းပဲသူ့အနေနဲ့တပြာမလို့အဝတ်ပြာလည်းတပြာမလို့ဖြစ်လာတဲ့အခါကျတော့အဲ့လိုပဲဒေါသတွေလောဘတွေလည်းသူ့မဖြစ်ဘူးပဲဖြစ်တဲ့အခါကျတော့လည်းပဲခုတည်းကပြောသလိုပဲဒါအဲတတ်ချက်ဖြတ်ချက်ခုချက်ချိုးချက်ဟုတ်တော့လေကျင်တော့ချက်ဒါတွေမရှိတော့ဘူးဖြစ်မှာပေါ့နော်မရှိတော့ဘူးဆိုတာလုံးလုံးတော့မဟုတ်ဘူးလဲတော့မှာပေါ့အဲ့လိုဆိုတော့သူ့အလိုဖြည့်ပြပေးနေတာဟုတ်။ဥစ္စာနဲ့လည်းဖြည့်ပေးတယ်၊ပညာနဲ့လည်းဖြည့်ပေးတယ်၊အာသာနဲ့လည်းတားပေးတယ်။အဲ့လိုဖြစ်တဲ့အခါကျတော့ငြိမ်းနေတာပေါ့နော်။အဲတချို့ကျတော့လည်းပဲအာသာဆက်ကသိပ်ပြောက်ဘူး။ဥစ္စာနဲ့လည်းထိနေလောက်တဲ့အနေအထားတိမရှိဘူး။ဟုတ်လား။ဥစ္စာနဲ့ထိနေတဲ့အနေအထားလည်းမရှိဘူးလို့ပညာလည်းပဲအဲ့လိုပဲသူတို့ကိုတကယ်တမ်းလေးစားခံရလောက်တဲ့အနေအထားတိအဲထိတယ်လောက်တဲ့အနေအထားမရှိဘူးဆိုတော့လူတွေလည်းပဲထင်းတယ်လို့တော့လောက်ကြတာပေါ့နော်အဲ့လိုထင်းတယ်လို့လောက်တော့လည်းသဘာဝလုပ်တယ်လေဆိုတော့တန်ရောစင်ဆိုတာမျိုးလေးနဲ့ပေါ့ဗျာမင်းကတော့ငါသားပဲအာခင်ဗျားကတော့ကျွန်တော်အဖေမိပဲအဲ့လိုကိုယ့်အဖေမိလို့သိလို့ရှိရဲ့ကိုယ့်အဖေမိကလည်းကိုယ့်ကိုကိုယ်ငယ်တုန်းကလူလာတာလည်းသိတော့မများသေးဘူးမများပဲမလို့လည်းပဲကိုလူလားတလောက်ကိုသူတို့ကနေပြီးတော့ဖြည့်ဖြည့်ပေးကြတဲ့သူတွေဆိုတော့အလေးစားကြတာပေါ့နော်ဒါတန်ရုပ်စင်ဖြစ်တာလို့သူတို့ပြောတာပေါ့နော်အဲကိုသားသမီးကလည်းပဲသူငယ်တုန်းဆိုတော့တဲကြီးလည်းပဲအပွေလေးရှုပ်တရားလည်းမရှိတာလို့ဆိုတဲ့အခါကျတော့မိဘတွေကလည်းပဲအသားလေးကလိမ်ပါတယ်အသမီးလေးကလိမ်ပါတယ်တဲ့ဖြစ်တာပေါ့လားဗျာအဲလိုဆိုတော့လေသူပလိမ်ပါတဲ့ကိန်းပတ်စီကိုရောက်ပါလေဒါလေးကခဏယာယီဖြစ်တာပါငါသားတကယ်ကတော့လူလိမ္မာကလေးပါအသမီးလေးကလည်းပဲလူလိမ္မာကလေးပါဒါငယ်ရောပဲဆိုရင်သူ့ပေါင်းလို့တင်လို့တော်တော်ကောင်းတယ်တဲ့မိဘလုပ်တဲ့သူတွေကလည်းပဲတာယုတ်စီရှိကြတာပဲမဟုတ်လားအဲ့ဒါအဲ့လိုတာယုတ်စီရှိကြတာဆိုတော့အဲ့လိုတာယုတ်စီဖြစ်တယ်လို့ဆိုလို့ရှိရဲ့ရိုက်ချင်လဲရိုက်ခဲတာပေါ့နော်အဲ့လိုပဲအဲငောက်ချင်လဲပဲမငောက်ထက်မငောက်နိုင်ဘူးပေါ့နော်အဲ့လိုပဲမျက်နှာညူစရာရှိလည်းပဲမျက်နှာညူတာကိုသူမမြင်အောင်ပဲကွာနေပြီးထိထားတာပေါ့နော်အဲ့လိုဆိုတော့လည်းပဲသူ့အနေနဲ့အပြုံးဖောက်ပြန်တာလည်းမရှိဘူးအပြုံးဖောက်ပြန်တာလည်းမရှိဘူးအနေဖောက်ပြန်တာလည်းမရှိဘူးဘာနဲ့မရှိအောင်လုပ်တုံးတန်ရောစင်နဲ့လုပ်ကြပါအဲနောက်တစ်ခါဥစ္စာနဲ့လည်းလုပ်ကြတယ်နောက်ပညာနဲ့လည်းလုပ်ကြတယ်အာနာနဲ့လည်းပဲလုပ်ကြတယ်အဲ့လိုနဲ့လူလောကကဒါနေတတ်တယ်လို့ဖြစ်ပြီးခလာဒါတတ္တဝါတွေခတိနဲ့မှာလူကအတိုးတက်ဆုံးဖြစ်တာပေါ့နော်ကျန်တဲ့သူတွေဒီမှာဥစ္စာနဲ့အဲ့လိုမျိုးလို့သူလုပ်ချင်တာကိုမလုပ်အောင်လဲတားတာမရှိဘူးပညာနဲ့သူလုပ်ချင်တာမလုပ်အောင်တားတာလည်းမရှိဘူး
အာနာနဲ့သူမလို့ရှင်တာလောက်တာလည်းမရှိဘူး။တန်ရောစင်ဆိုတဲ့သဘောမျိုးနဲ့အဲသူလို့ရှင်တာကိုမလောက်တာလည်းမရှိဘူးဗျာနော်။ဥပါဒုသတ္တဝါတွေပေါ့ဗျာ။အဲခွေးတွေတို့ကြောင်နေလို့ဥပါဒီကြောင်ကြီးကပိုးတွေကြောင်နေတယ်ကိုဩဥကြောင်ဘူးလို့ယူသွားကြတယ်။ယူသွားပြီးတော့တခါလဲသူ့အမွေနဲ့ क्वे နေတာတွေ့လို့ရှိရင်သူတို့ကဘယ်လိုများခင်မဲ့မလို့ဆိုပြီးတော့အဲဒီကြောင်ကလေးတွေဒီနေ့ကလာတော့ယူလာတယ်ဗျာ။အဲယူလာပြီးတော့သူ့အမေကိုပြတဲ့အခါကျတော့မဲသူ့အမေလိုလဲသူတို့တာဟုတ်တယ်မရှိဘူး။ကျောင်းမကြီးရလည်းပဲတာကာသာသမီးလေးတွေပဲသူပြတာဟုတ်တယ်မရှိဘူးရတော့။ကဲအဲ့လိုဖြစ်တယ်ထိဋ္ဌာကိုရတော့သူတို့ကအသိစိတ်မရှိတဲ့သူတွေဖြစ်တဲ့အခါကျတော့လူတွေဆိုရင်ကတော့တော်တော်ငယ်ငယ်ကလေးကတည်းကကွဲသွားတဲ့သားဖြစ်ဖြစ်သမီးဖြစ်ဖြစ်။နောက်ကြီးမှအသက်20 30 40ရှိတဲ့ချိန်ကြမှာတွေ့လေဟုတ်ကဲ့နော်အဲ့လိုတွေ့လေခင်ရတာတော့ခင်ရတာလည်းအဲတို့တချိန်ကတော့မသိဘူးဟုတ်လားမသိဘူးလို့အဆက်အဆက်တွေနဲ့ပြီးတဲ့ကြွားစီဆက်ဆက်ပြတာကိုခံရတဲ့ခါကြတော့ဩဒါကဘူးလေးပြတဲ့အမေပဲဒါကနဲ့မွေးဘက်အချင်းချင်းပဲဒါတော့ဖြင့်ငါရဲ့သားပဲဒါတော့ဖြင့်ငါသမီးပဲ ਨੇ ခင်ရတာတော့ခင်ရတာဟုတ်တယ်အဲငယ်ငယ်တုန်းကတည်းကပေါင်းတင်နေခဲ့ရတဲ့သူတွေတောင်းကွဲနေတာကြားတဲ့ခါကျဘူးခင်လေးပြောပါပါတော့ဒိဋ္ဌိတရားအဲ့ဒါမရှိဘူးဟုတ်တော့ဒိဋ္ဌိတရားအဲ့ဒါကိုလည်းဆက်ဆက်ပြတတ်တဲ့လူလည်းမရှိတဲ့သတ်တော်လည်းမရှိဘူးဟုတ်လားသူတို့ကအတဏာမြည်တတ်တာသူတို့မြည်တဲ့ဟာတွေကစကားလည်းမဟုတ်ဘူးလို့ပြောတယ်ဗျာနော်ဘာကုံမလောင်းမှစကားမပြောတတ်ဘူးလို့ပြောတယ်လူပဲစကားပြောတတ်တာဟုတ်ပါဘူးခင်ဗျာဒီခါတော့အဲ့ဒါလည်းမသိကြတဲ့ခါကျဘူးပြေတဲ့မှာပေါက်ပေါက်ကြိုက်တယ်နော်ဘောဘောကျဲနေပြီးတော့တခါလဲသွားလိုက်တာအဲပါလေမေးလို့ခွေရတော့ပေါ့ဗျာအဲသွားလိုက်တဲ့အခါကျတော့အဲဘောအောင်ဘောဘောကျဲရတော့ဥမာမင်းဖြစ်တယ်ဒီကောနော်အဲသွားလိုက်တဲ့အခါမှာသူ့အဖေမယ်လည်းလိုက်လာတာပေါ့သူသားတော့လိုက်လာတဲ့အခါကျလမ်းမှာသူတို့စားလို့ပိုးတဲ့ဟာလေးပါလေးကိုကျွေးလိုက်တာပေါ့ဗျာကြီးကကြီးတွေကျွေးလိုက်တာကြီးကကြီးတွေကတခါစကားပြောကြတာလေဗျာတော့အေးဒီကနေ့သက်ကြတော့ဝါကြီးကွာပေါ့လက်ပြနာပြပဲတို့လူတော့လေဘောတော့မမဘူးပါတဲ့ဗျာတဲ့ကြည်ကြည်လိုက်တော့ပြန်ပြောရစားတော့အဲလက်ကြကြလို့ရှိရဲ့တကောင်းကအဲဘောဘောကျဲအတတ်ခံရပါအဲတတ်တဲ့ဟာကိုဘယ်လိုသားမှာပေါ့တော့အဲလိုမျိုးလို့အဲ့ဒါကိုအဲ့ဒီမိဘကပါဘာကရာစကားတတ်တယ်တဲ့ဘာကရာစကားကိုအဲတတ်တော်ရီကပြောလာရီကဘာကရာစကားလေးတဲ့ဟုတ်လားဘာဘာကတိမူလပါတာတရားရာယာတိကပိကပဲပန္နရာစကားဆိုတာတကယ်ကိုကဘာဟုစကားဒိဋ္ဌာနေလည်းပြောတဲ့စကားဇမားတွေလည်းပြောတဲ့စကားတွေ။အိုးလူလူရာပတိနုနာနဲ့လှုပ်လိုက်ကြတာပေါ့တော့ကျုပ်တို့ကပညာရှိပြီးပြီတာမဟုတ်ပါဘူးဗျာတော့အဲကျုပ်တို့ရဲ့နယ်ပယ်ကြီးကကျဲလာပြီဟုတ်ဗျာတော့ကျဲလာတယ်ဆိုတာရီဒီယိုရီနားထောင်တာလည်းကျဲတယ်အမိသားတွေတို့ဘတော်ကားတွေနဲ့သွားတာလည်းကျဲတယ်ဟုတ်တယ်ပါတော့အဲတယ်လီဗီရှင်းနေကြည့်ရတာလည်းကျဲတယ်ဖုန်းနေလည်းကြားရတာလည်းပဲကျဲအဲ့မှာဘာမှရှိတာမဟုတ်တာဆိုတဲ့ခါကျတော့ဟုတ်တော့အာဒိဋ္ဌိမိဟာဘာကောင်းမလောက်ဖြစ်ဖြစ်တို့ကြီးကြီးကြားကြားကူပြီးကောကနဲ့ပြောနေတယ်ဘယ်လိုလဲပဲစကားမဟုတ်ဘူးလေအဲ့ဒါကြီးကလူမှာပဲစကားရှိတာလေဗျာအဟောပြကြီးဟုတ်ပါဘူးအဲ့တော့လူမှာပဲစကားရှိတော့လူကတော့ပြောတတ်တာဟုတ်ဗျာတော့ဘလောက်ပဲမြစ်တွေခွာခဲ့ခွာခဲ့အဲဆက်ဆက်တဲ့အဆက်အဆက်ကလေးတွေကတစ်ဆက်နဲ့တစ်ဆက်သိပြီသသသိပြီပြောလာကြပြီထင်တော့ဟောဒါဟုတ်တယ်ဘယ်လိုဖြစ်သွားတာပေါ့နော်ဒါငါပဲဟုတ်တယ်ဒါကာတာသဘီဟုတ်တယ်ဟောအဲ့လိုမျိုးလို့သိကြတဲ့ခါကျတော့သူတို့ခင်ကြတာတန်ရောက်ကြတွေ့ကြတာပေါ့နော်ကိုကောင်းမလောက်နေမှာတော့စကားမရှိတာဆိုတော့တန်ရောက်ကြတွေ့ဘူးဟုတ်နော်ဒါတော့ဒါရည်ကတည်းကရှိတဲ့ပုံကိုရှိဘူးလို့ပြောရပါပါတော့အဲလူတွေမှာကတော့မျိုးစကားပြောတတ်တာလည်းဘုရားပဲမျိုးစကားပြောရတာကိုစကားအတမိုးပဲနဲ့တိကိတာလို့ဘုရားတို့ကိုလိုလေးချစ်ပြလိုက်ဒီလိုလေးချစ်ပြလိုက်အယုတ်ကလေးတွေပေါ့ဗျာတော့ဘုရားတယုတ်ပြာစာရီကြည့်ပါလားတော့တယုတ်ပြာစာရီဆိုလို့ရှိရင်အယုတ်တွေပဲဗျာတော့ဟိုဘက်ကဒီကျစ်တို့ဘာလို့ရှေ့ရစာတွေဆိုလဲအယုတ်ကြီးတယ်ဗျအဲနောက်ကြပါတခါယောဘအခရာတို့ဟုတ်တော့အဲကျုပ်တို့အိန္ဒိယအခရာတို့ဆိုရင်အားရတော့အယုတ်မဟုတ်ဘူးဗျာသူကတော့သင်္ကေတသက်သက်ဝတိခေတာနဲ့သင်္ကေတ
အဲ့ဒီသင်္ကေတတွေကလည်းကောင်းလိုက်တာဗျာနော်အဲ့ဒီသင်္ကေတတွေကလည်းပဲသာဝတိဖြစ်နေထွက်လာရင်ကျွတ်တူပဇတ်နဲ့ပြောတဲ့ဟာအတိုင်းတသွေးမတိတ်တူရဗျာနော်တသွေးမတိတ်ကိုမကွဲပြောင်းတို့တည်ခနိုင်ခဲ့ကြတယ်ပေါ့နော်အဲ့လိုဆိုတော့အဲကိုမျက်စိနဲ့မြင်တာတော့တည်ပြီးတာမဟုတ်ပဲ။ဟောပါပြီလားလို့ဆိုတော့ပြောရတဲ့နှစ်တရာကဖြစ်ရ။ပြောရတဲ့နှစ်တထောင်ကဖြစ်ရ။သူတို့ကနေပြီးတော့စာနဲ့မှတ်တမ်းတင်ထားမယ်ဆိုရင်ကျွတ်တော့အခုမြင်ရလို့ဟောသူတို့စာနဲ့ရေးထားတဲ့ဟာကိုကျွတ်တော့မြင်လို့ရတာလို့ဆိုရခါကြ။ဟောလူရဲ့တည်ထွင်မှုကတကယ်ကိုပဲဒါအစ်စ်နေမြင်တာပဲပေါ့နော်။အဲ့လိုတည်ထွင်မှုကနေပြီးတော့ပဲဒီရောက်သွားတယ်ဆိုတဲ့ခါကျတော့ဟောအခုတော့အကျဉ်းစစ်တွေနဲ့တည်ဆွေတဲ့အဖြစ်တွေရောက်လာပြီနော်အဲအကျဉ်းစစ်တွေနဲ့တည်ဆွေတဲ့အဖြစ်တွေကလူကတော့အဖြစ်တွေကတစ်ချက်တစ်ချက်နဲ့ပိုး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 ကြီးပြင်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 းသွားပြီဆိုတဲ့ကြတန်ရုပ်ရှင်တရားတွေလည်းပဲဖြစ်ရတာပေါ့နော်အဲ့တော့အဲ့ဒီတန်ရုပ်ရှင်နဲ့ယင်လည်းလူကပြောမစင်တော့ဟောလောကကြီးရည်ကြီးအောင်လုပ်နေရတယ်ပေါ့နော်အဲ့တော့မဟုတ်လည်းပဲပစ္စည်းဥစ္စာနဲ့ရင်လည်းပဲလူရည်ကြီးအောင်လုပ်ရတယ်ဗျာနော်လူတန်းလူတန်းပစ္စည်းဥစ္စာကိုမရရရှာတာပဲအဲဘလောက်ရှာရှာမရတဲ့လူတော့မရပါဘူးနော်အဲရှာရင်တော့လည်းရှာရတာပဲပေါ့နော်အဲဒီလိုပဲပညာရည်နဲ့လည်းပဲရှာကြတာပဲနော်အဲအာဏာရည်နဲ့လည်းပဲလောကကြီးတော့မဟုတ်ဘူးလည်းပဲလုပ်ကြတာပဲဗျာနော်ဒီတော့ပြောမယ်ဆိုရင်သိတာကအာတာယဆိုရင်လည်းပဲအတုံးကြရဟာပညာဆိုရင်လည်းအတုံးကြရဟာဥစ္စာဆိုရင်လည်းအတုံးကြတာပဲဟာတန်ရောစဉ်ဆိုတာရှိရင်လည်းအတုံးကြတာပဲဟာဆိုတော့တယောက်တည်းတယောက်လည်းတန်ရောစဉ်ဖြစ်အောင်လည်းကျူးတာကြရပေါ့နော်တကယ်တော့ဒါရီဟာပိုးနေတဲ့ဟာဒီပါလို့ကျွန်တော်ပြောရအောင်နော်ပိုးနေတဲ့ဟာဒီပါဆိုတော့ဘာပိုးနေအောင်ဆိုတော့တရားမသိလို့တရားမသိတော့တရားမဟုတ်ဘဲနဲ့လူတယောက်နဲ့တယောက်ချိတ်ခတ်တဲ့အရာတွေဖြစ်နေထင်ကြတာလေတကယ်တော့တရားဆိုတာကတော့ကိုယ်ဇက်ကစကားပြောတယ်ကိုယ်ဇက်ကစကားပြောလို့ရှိရဲ့ဒါတော့ဖြင့်အဲ့ဒီပြောတဲ့စကားကတကယ်ကိုယ်ကိုပြောတာအတိုင်းပဲကိုယ်အကျိုးရှိရမယ်ကိုလုံးတာကိုယ်အကျိုးရှိရမှာဟုတ်ဗျာတော့အဲ့ကိုလုံးတာကိုယ်အကျိုးရှိရမှာဆိုတော့အကျိုးရှိမှာမဟုတ်တဲ့ဟာကိုအကျိုးရှိမှလို့အထင်လွဲအမြင်လွဲပြီးတခါလားသူပြောပြီလို့ဆိုရင်တော့ဒါအနစ်သာရမဲ့မတော်ဘူးလားဟောအနစ်သာရလည်းမဲ့သွားတယ်သူ့ရဲ့အလိုလဲပဲမပြည့်ဟောအဲ့ဒါဆိုတော့အာဝတ္တဝတ္တကအဲ့ဒါကိုအာဝတ္တဝတ္တနာခေနအနတ္တလို့ဆိုတဲ့အနတ္တဖြစ်သွားတာဟာဗျာတော့အနတ္တဆိုတာအဲလူမဟုတ်ဘူးကွာလို့ဖြစ်သွားတာပေါ့တော့ကဲကြည့်တော့အဲ့လိုများပြောပြီအဲ့လိုများပြုပြီးဆိုတော့ဟောလူမဟုတ်တော့ဗျာလူဆိုလို့ရှိရင်ကတော့တကယ်ကိုကိုမှန်ကန်တဲ့တရားကိုပြောရမှာမဟုတ်လားဗျာအပြုမူလည်းအဲ့ဒီတိုင်းပဲလူဆိုလို့ရှိရင်မှန်ကန်တဲ့အပြုမူပဲပြောရမှာမှန်ကန်တဲ့အပြုမူတဲ့ရော့ပြီးတော့လည်းမပြုမူပါဘူးမှန်ကန်တဲ့အပြုမူတဲ့ပူပြီးတော့လည်းမပြုမူပါဘူးမှန်ကန်တဲ့အပြုမူတဲ့ပူပြီးပြုမူရင်လည်းပဲအဲ့ဒါလူမဟုတ်ဘူးမကန်တဲ့အပြုမူတဲ့ရော့ပြီးပြုမူရင်လည်းပဲအဲ့ဒါလူမဟုတ်ဘူး။အဲရဲတို့ပိတာတို့အတူတကယ်တို့ဆိုတဲ့အကောင့်တွေဖြစ်မလားပေါ့။ဒါမှမဟုတ်နတ်ဒီဝါတို့မြမာတို့ဆိုတဲ့အကောင့်ဘလောက်တွေဖြစ်မလားပေါ့နော်။တကယ်တော့နတ်ဒီဝါတွေမြမာတွေဆိုရင်အကောင့်စားပစ္စည်းတွေလို့ဖြစ်တာတော့အကျိုးတို့ဖြစ်နော်။ဟိုလေအကောင့်စားပစ္စည်းတွေဆိုရင်အဲ့ဒီစီတောင်တတာပြီးကြားသေးရတော့တကယ်ကတော့လူစင်စစ်ပြည်သားကဖြစ်တဲ့လူကပဲကောင်းတာဗျာနော်။အဲ့တော့ဘာလို့လဲလို့အပေါ်ရဖြစ်တာတော့အလိုရဖြစ်တာတော့လို့ဆိုလို့ရှိရင်သူဒါဖောက်ပြန်လို့ဖြစ်တာဟုတ်ပါတော့အဲ့တော့အဲ့လိုမျိုးတို့အပြောတွေလည်းဖောက်ပြန်ညတယ်အပြုတွေလည်းဖောက်ပြန်ညတယ်အနေတွေလည်းဖောက်ပြန်ညတယ်ဆိုဒါမတရားဘူးကွာနော်အဲဖောက်ပြန်ညတယ်လို့ဆိုတာဟာရော့ပြီးဖောက်ပြန်တဲ့လူတွေလည်းရှိတယ်ပူပြီးဖောက်ပြန်တဲ့လူတွေလည်းရှိတယ်ဟုတ်ပါတော့ပူပြီးဖောက်ပြန်တဲ့လူတွေကသူကတော့မလို့ခြင်းဘူးယူသွားတယ်ပါယူသွားတယ်မှနဲ့ခိုင်းဝေးရသွားတယ်ကတော့အဲ့လိုဆိုတော့လည်းသူလဲသူ့ဟာကသူလုံးတတ်ပါတယ်တော့သူ့ဟာသူလုံးတတ်ပြီပါတော့သူ့ဟာသူလုံးတတ်အောင်ပဲကွာအဲမလုံးတတ်ဘူးဆိုရင်လမ်းပြပေးဖို့ကလေးပဲရှိတာမဟုတ်လားအဲ့လိုဘဝနဲ့သူ့ဟာသူလုံးတာကိုကွာခွဲမပြီးဘဲနဲ့ကိုလုံးပြီးသားကိုပဲပေးချင်နေတယ်ဒါမှသူကကိုခင်မပါလို့ဖြစ်တာဟုတ်ဗျာတော့တကယ်တော့အဲ့ဒါလည်းလောတာပဲဗျာတော့ဒါလည်းပဲ
ဖောက်ပြန်တာပဲဘယ်လိုဖောက်ပြန်တာလဲဆိုတော့လုံပြီးဖောက်ပြန်တာတရားကနေပြီးတော့လူတယောက်နဲ့တယောက်ကြီးချက်မှုအပြောပြုအနေအထားပြီးတော့လုံပြီးတော့တာပြုပူတာပေါ့နော်အဲဒါကလည်းအဲ့ဒါလည်းဖောက်ပြန်တာပဲအဲ့ဒါလည်းအနစ်မဲ့တာပဲဟုတ်ပြီနော်အနစ်ဆိုတာပါလို့ဆိုတော့တယောက်နဲ့တယောက်ရဲ့ညီညွတ်ငြိမ်းချမ်းတာပေါ့အဲ့ဒါလိုပြောတာလေသူ့အထက်ကရောက်သွားလဲဒါအနစ်မရှိဘူးသူ့အောက်ကရောက်သွားလဲအနစ်မရှိဘူးသူနဲ့ကိုယ်တည်းကအတူတူပဲဖြစ်ရမှာပဲဟုတ်လားဗျာအဲအဲ့ဒါကတရားပဲအဲ့ဒီတရားကပျောက်ချင်းကြီးလှလာကိုပျောက်နေခဲ့တာပျောက်နေတယ်လို့ပြောမရပါဆိုတော့တဲ့မပေါ်ခဲ့ဘူးလို့ပြောရတော့ဘူးတော့ပဲရှင်နေဗျာနော်အိုးလူတစ်ပိုင်းအစအိုးလောကရဲ့နေ့တွေတောင်းချီသိချီကြရအစခဲ့တာပေါ့ဗျာတောင်းသိလို့ရဲ့ဘုဘက်ကိုကြော်ပြီးတော့ဖြစ်လူကဟုတ်ဒီပတ်ဒီတော့ရှိရဖို့ရှိဘူးဗျာနော်ဒါလည်းကဲကိုသူတည်တရာလောက်ထားကြတဲ့သူတွေရဲ့လက်တွေ့အတိအမြင်ရပြောရတာပေါ့နော်အဲ့ဒီတဲ့ပူပြီးပြောရင်လည်းပဲစိတ်ထဲရှိတာကပြောနေတာတကယ်သိတာလည်းမဟုတ်ပဲပြောတာပေါ့နော်အဲ့လို့ဆိုတော့တကယ်လူရဲ့သမိုင်းအစတုန်းကတည်းကတရားဆိုတော့ဘာလို့မသိဘူးတဲ့သူတွေဗျာဟုတ်ပါဘူးအဲ့ဘာလို့မသိတော့ဘာဖြစ်လဲဆိုတော့ခုနပြောရတဲ့အတိုင်းပဲအာသာလို့ရင်လည်းပဲအာသာရှိတဲ့သူကတရားအဥ္စာလို့ရဲ့ဥ္စာရှိလို့ကတရားပညာရှိလို့လည်းပဲပညာရှိလို့ကတရားဟုတ်တော့သာယောတင်ထားရင်လည်းသာယောတင်ရှိလို့ကတရားအဲ့လိုနဲ့ပဲလူလောကကိုတိထောက်နေကြတာအဲ့ဒါကိုဗုဒ္ဓဘုရားပွင့်လာတဲ့လူခဲ့တဲ့နှစ်1500ကာလလောက်ရောက်တဲ့အခါကျတော့ तू ကအာတရားလိုတာပဲလူလောကတရားမရှိတဲ့အတွက်ကတော့သာယောတင်ဆိုတာလည်းပဲဖြတ်ပြီးကြလားမတရားတာလုပ်ကြတာပဲဟုတ်တယ်လေပဲဖြတ်ပြီးကြလားကြော်ပြီးကြလားပရိယတော့လုံးကြတာပဲပညာကိုလည်းပဲဒီတိုင်းပဲကြော်ဖြတ်ပြီးကြလားလုံးကြတာပဲအာတာကိုလည်းပဲဖြုတ်ဖြတ်ပြီးကြလားဒါပရိယတော့လုံးကြတာပဲပေါ့ဒါတွေကပြောမစင်တော့သူ့ရဲ့လုံးချိန်လေးရှိနေသေးတော့ပဲသူတို့ကတော့အပြတ်တာသလိုဖြစ်နေပြီပဲလို့တကယ်တော့ဗတရားဘူးလောကကြီးဟာမတည်ငြိမ်ဘူးပေါ့အဲလိုဖြစ်တဲ့အတွက်လောကကြီးပြည်ကျင်အောင်အတွက်ဒါတော့ဖြစ်လူအတွက်အမှန်တရားဆိုတာကရှာမဖြစ်ပဲဆိုပြီးတော့သူကတော့ကြောက်ထွက်ပြီလာခဲ့တယ်ဗျာ။ခိနာကိုစော့ပြီးသားနဲ့မယားကိုစော့ပြီးတော့ကိုကြောက်ထွက်လာခဲ့တယ်။ကြောက်ထွက်လာခဲ့ပြီးတော့တရားချတော့လေတရားမရပါဘူးဗျာ။အမရတဲ့အခါကျအဲ့တရားတွေလည်းတစ်ခါကျင့်ကြရတယ်အကုန်လုံးအကျင့်တွေလည်းစော့လိုက်ပြန်တယ်ဗျာ။စော့ပြီးတဲ့အခါကျပါသူ့ဘာသာသူတယောက်ထဲအဲဘောဓိဝေအောက်မှာနေရင်ကနေမှဒါသူတရားရလာတယ်။ဘုရားမောင်ဒီရတဲ့တရားရလာသူတယောက်နဲ့နေလို့တရားရတာဆိုတော့တဲ့သူ့အရင်တော့ပစ္စည်းဥစ္စာတွေနဲ့နေလာခဲ့တဲ့အာနာတွေပညာတွေနဲ့နေလာခဲ့တဲ့ဖြစ်ရကူလည်းပဲသူကပြန်ပြီးတော့မကောက်တော့ဘူးလေတခါတော့တဲ့မှာ6နှစ်လုံးကျင့်တယ်အဲဒုက္ခသရိယကိုလည်းပြန်ပြီးတော့မကောက်တော့ဘူးပဲအဲ့ဒါကြီးကလည်းသူ့ဒီမှာရှိနေတယ်ဘုရားကသုတ်ခဲ့တာတွေကလည်းသူ့ဒီမှာရှိနေဆိုတော့သူကအဲ့ဒီလမ်းတလားသူ့ဒီမှာမရှိနေတော့တွေးကြကြည့်လေအဲ့လားလားငါနေတော့ဒီတွေးပြတော့ဘာလားလားလားနဲ့ကိုတွေးပြတော့ဘာနော်အဲ့ဒီလိုပဲပြုပြကြည့်လိုက်မပြုပြတော့နေကြကြည့်လိုက်နေပြတော့လို့ဆိုတော့ဒါလူရဲ့အပြောပြုနေပဲဗျအဲ့လူရဲ့အပြောပြုနေတိုင်းသူကနေပြီးဆိုတဲ့အခါကျတော့သူအမှန်ကိုမြင်တော့တာအဲ့ဒီမှာအရိယာမဂ်ကေဆိုတာကိုသူခေါ်ထိုင်တော့တာဗျနော်အဲ့ဒီလိုအရိယာမဂ်ကေဆိုတာခေါ်ထိုင်တဲ့အခါကျသူပညာနဲ့အဲ့ဒါမှာဆက်လက်ပြီးပွားများပြီးခေါ်လိုက်တာတကယ်လောကအတွက်တရားဆိုတာဟာဟောလာတာဗျာနော်အာရိယသစ္စာတရားဆိုပြီးတော့တခါတဲ့မတရားတာတွေကဘယ်လိုဖြစ်စီလဲမတရားတာဒုက္ခဖြစ်တာမပေါ်လွယ်ဘူးဗျာမတရားတာကိုမဖုံးနိုင်တဲ့လူဆိုရင်တော့အဲသူဒုက္ခဖြစ်တာပေါ်လွယ်တယ်မတရားတာကိုဖုံးပြုတ်ပြီးထားနိုင်မယ်ဆိုရင်တော့သူသေးထိတော့ဘာဒုက္ခမှမဖြစ်ဘူးဗျာနော်အဲလိုပဲတချို့ရက်ဆက်တဲ့ရှင်ဘီကြီးတွေတို့ဟောလာရတဲ့တဲ့ခါလဲအုတ်ချုပ်သူတွေလို့ဆိုရင်စိတ်ပတရားပဲလို့လည်းပဲမပေါ်လွယ်ဘူးသူတည်သွားထိသူအကောင့်နေတာပဲပေါ့နော်အဲအကောင့်နေတယ်လို့ဖြစ်တာပေါ့ဘာလို့လဲဆိုတော့ရှေ့ရကိုမသိဘူးပတရားရဲ့ဒီဘဟုတ်ပုံမှန်နဲ့အကျိုးတရားဖြစ်သွားတာတွေကိုမဖို့နိုင်ကြဘူးပေါ့နော်အဲ့လိုမဖို့နိုင်တဲ့အခါကျတော့ဒီမတရားလည်းမသိအဲ့ဒီပတရားမသိတဲ့အတွက်ဒီမတရားရဲ့ပြောင်းပြန်ဖြစ်တဲ့တရားလည်းမသိတော့ဘူးအဲ့လိုမသိတဲ့အခါကျတရားရဲ့ကြီးချမ်းမှုလည်းမသိဘူးမတရားရဲ့အပြစ်သားစာလည်းမသိဘူးလို့ဆိုတဲ့ကြာအရိယသစ္စာတရား၄ပါးအားတကယ်လူနာမှာပဲရှိနေမလို့လည်းလူကဘယ်လိုမှမသိနိုင်တဲ့အရာဖြစ်နေတော့တာလို့ပြောရမှာပေါ့နော်
အဲ့တော့တရားမသိကြတာဟာတော့ဖြစ်တကယ်ပြတော့ဗျာတော့အဲ့ဒါကိုဘယ်လိုလေးရှင်းလိုက်မလဲလို့ဆိုချက်ဟာဒါအနှစ်သာရပဲတဲ့အသာရကတွေဟာအဲ့ဒီအသာရကတွေဟာဒါအသာရကဖြစ်အောင်လုပ်တဲ့ဟာတွေဟာဒါဗတရားတွေပဲအဲ့ဒီအသာရကတွေဖြစ်လို့ဘို့လို့လူပါအနှစ်မဲ့တဲ့အဖြစ်ရကိုဖြစ်သွားတယ်ဆိုတာတွေကအဲ့ဒီဒီဗတရားရဲ့အကျိုးတွေအပြစ်တွေပဲပေါ့အဲသာရသာရကလို့ဆိုတယ်သာရလို့ဆိုတဲ့တရားတော့တကယ်လို့သာတရားတွေအားတိုင်းလောက်ပဲဆိုလို့ချက်တော့အနှစ်သာရဖြစ်အနှစ်သာရရှိတယ်အဲ့ဒီအနှစ်သာရရှိတဲ့သာရဟာဒါပြောစေတော့ဒုက္ခကလွတ်ပြောက်နေတဲ့အရာပဲပေါ့ဒီလိုသာရဖြစ်အောင်ဆိုလို့ရှိရင်မတရားတွေကိုမလုပ်ခွင့်တဲ့နေရာမှာပေါ့လို့ဆိုတဲ့တရားကိုသူခေါ်တာပေါ့နော်အဲ့တော့မတရားရဲ့တရားတရားရဲ့မတရားရဲ့ဒုက္ခရဲ့တရားရဲ့ဒုက္ခကလွတ်တာရဲ့ဒီချက်လေးချက်ကိုအဲ့ဒါတော့ကိုလူတိုင်းသိနိုင်လောက်တဲ့စကားနဲ့ပြောသွားပြီလို့လည်းပဲဟောလူတွေသူရှိတဲ့နောက်ဒီကလေးနည်းနည်းကြားတယ်ဆိုပေမဲ့မသိတဲ့ဖြစ်ကိုရောက်တော့တာဗျာမသိတဲ့ဖြစ်ရောက်လို့လည်းပဲသူ့ရဲ့အုတ်စုရလည်းအကြီးအကျယ်ကြီးကျန်နေတာဆိုတော့ဒီအုတ်စုအကြီးအကျယ်ကြီးရနေပြီးတော့ဒီထွေမှုတွေနဲ့ဒီဆက်လိုက်တဲ့အခါကျတော့တောက်စိုးခွေကြတော့သူ့ဘောဘွားကျလို့ဘုရားဖရာရဲ့ဘောဘွားဖြစ်တဲ့ကပိလရည်သိကြီးပေါ့တော့အဲ့ကပိလရည်သိကြီးရဲ့ပရမတ်ဟောပြောချက်တွေဒီကိုပြန်ကတ်ပြီးကြလားအဲ့ပရမတ်တွေရဲ့လူမျိုးရာဒီအထိရောက်သူကြည့်လိုက်တာအဲ့ဒါနေပါမယ်ပေါ့သူဖရာဟုတ်ခဲ့တယ်နေပါမယ်ဆိုပြီးအဲ့အဲ့လိုနဲ့အဲကျလို့ဘုရားဘာသာကတရားမသိတာဟာတော့ဖြစ်အဲဒီအဖြစ်နဲ့ကိုကျလို့ပြပြလို့ရပါတယ်လို့ဒီလိုပြောတာပေါ့နော်အဲတခြားဘုရားဘာသာမဟုတ်တဲ့အရာတွေရဲ့တရားကိုသူတို့မသိပဲနဲ့သူများပြောတဲ့ဟာတိုင်းအဲနှွားတွေဟာဒါဆိုမို့လို့လေဒီလဲဆဲဖို့လို့လေဒါသူတို့မသိဘူးမသိပဲပဲလို့တပ်ပြီးတော့ပေါင်းလိုက်လို့ရှိရင်ဆဲတယ်လို့ပြောလို့ဆဲနေကြတာတော့ဒါကတော့တရားသိတာမဟုတ်ဘူးလို့ဒီလိုပြောတာပေါ့နော်ဘုရားဘာသာဆိုတော့တရားသိဖို့အတွက်တရားကိုပြောခဲ့တဲ့ဟာဖြစ်ပါလျက်တယ်အဲပြောခဲ့တဲ့တရားတွေလွဲသွားအောင်လုပ်လိုက်တဲ့အတွက်ကျုပ်တို့ဘုရားဘာသာတွေဖြစ်တရားမသိပါဘူးလို့ဒီလိုပြောတာပေါ့နော်အဲဒါလေးကိုကျုပ်တို့အနေနဲ့လောပြောင်းနိုင်ဖို့ရအတွက်ဒီအကြောင်းအရာလေးကိုပြောပြပေးတာပါဗျာနော်ဒါလေးကိုဝါသနိုင်ကြပဲလို့လည်းဖြစ်ပါလေဒါလေးနဲ့ဝါသနိုင်ကြတဲ့ဆွေဝါသတဲ့အဖြစ်မှဖြစ်နေသုံးချိန်လောက်သာခေါ်ပြီးငုံချုပ်ကြတော့ဆိုဗျာမဘဘကျေးဇူးတင်ပါတယ်ဆရာလေးဟုတ်ကဲ့ဘဘဘုန်းနာမကြည့်ဘူးနဲ့လေဟုတ်တယ်ဟုတ်တယ်ဆရာကြီးဘုန်းနာမကြည့်တယ်အဲအဲ့လိုပဲချလိုက်တော့ပြီဟုတ်ကဲ့ဗျာ